ตะคุกคุมยาต้องสอบบ้างนะครับยังโอเคกาแฟได้เลยไหมตอนนี้ต้องสอบบ้างเลยครับตอนนี้ต้องสอบบ้างเลยครับเขาบอกว่าไม่ต้องสอบเขาต้องสอบไม่ต้องเข้าอะไรเลยเช่นเราไม่ต้องเรียนเลย sorry ครับอังเกอังเกก็เลยลาจูล่ะล่ะอังเกเดี๋ยวจูขึ้นเลยเลยยาเลยอ๋อเสียปันสู้เอเสียปันสู้เจ้าก็เลยลาจูลูกไปผิดบ่แม้ไอ้เหมียวตะเมียตองตุกูไล่ไข่มาลูกเปียวนี่ล่ะไม่ไล่ปันเนี่ยมันเน้อโตก็ได้เสียยี่อ๋ออังเกฉันก็เสียแล้วไม่ขอแล้วแกปันสู้สุดแล้วอ่ะอ๋อพบบ่ไปเสียยี่อ๋อพบบ่ไปมาปันสู้เอปิสิล่ะด่ากูมั้ยล่ะโอเคถ้าสู้ตัวเลยอ่ะครับเนี่ยมาเลยดาบีกว่าเอาอ่ะกาปาร์กินมาปาร์กินโทเนี่ยนูตะคาได้ขอทาแล้วเปล่าฮะอ๋อผมมาด่านี่ว่าอ่ะแต่มินูอ่ะโทษดิแท้ไปได้แค่ไหนอ่ะบ้านนั่นชาเดนเนี่ยตอนนี้ residence ซื้อได้ล่ะคุณจะจี้อ่ะล่ะเอาฉิบไปนี่แหละโหดเลยวะเนาะฉันก็บอกว่านามจี้ตะเท้เตี่ยวไอ้ตาบ่อ่ะเจ้าหมูดีชาเดนก็เหมี่ยวจ่อเหมี่ยวจ่อขึ้นมามาไปอ่ะแกมามาซุญมาบียောက်တော့เอซีอนาอยองสิบาอันดีคันลิซีซั่นไปตาอะสินเปียลาไม่ติดอะสินเปียบาอังเกเจซุติมาคีเลเปมาลาละสิรออนาอยู่ลาเนาะ730ลောက်บาอังเกเดนดอลลาร์คอมเมอ๋อหุบเปียโอเคโอเคซีวาซีพี่ก็เปลี่ยนออกไปมั้ยดอกทาป่ายซูนายဆိုတဲ့ဘဝတည်တစ်ခုเนี่ยကျွန်တော်ပြန်လာခဲ့တာပါဒီအချိန်မှာမိသားရှိကျွန်တော်ဒီလိုပုံစံဒီလိုဘဝမျိုးမှာမမီပါမလားဒါမှမဟုတ်လောလေးရတာတာလီရယ်ဆိုပြီးကျွန်တော်ကလေးလေးတယောက်လို့ပွေပတ်ထားအောင်ကိုကြီးမှာကျွန်တော်ဘောကဘလောက်တောင်ပြောင်းလဲသွားပြီလဲဆိုတာအမေကိုမြင်စေချင်လိုက်တာလွားလိုက်တာမေမမဆွေကျေးဇူးကြောင့်စကမှုနဲ့မလေးရှားကပါတနာနဲ့အန်ကာကွန်တက်တွေအများကြီးရခဲ့တာပဲဒီလောက်ကလေးပြန်ပြီးပြုစုရတာမပြောပါတော့ပါဘူးဟဲ့ဗျ都弄下来要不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 要
ခဏလေးပဲပိုင်စိုးမပိုင်စိုးမလားဟာဒီနေ့ကြီးစီဟာဟာပိုင်စိုးကြီးမလာလေကွာမင်းကွာမြမကြီးပြောတာငါ့တော့ကြောင်းကြောင်းတော်တော်ရက်ဆက်တယ်ကောင်နေခုဘာဘာလာလောက်တာဘာတဲလဲဘာကိစ္စနဲ့လားတကယ်ချင်းရတယ်ကွာမင်းကောင်တွေကများလိုက်တာမင်းကဲ့ပဲလေအေးဟုတ်တယ်ငါလုံးကိစ္စပြောစရာရှိတယ်အေးဒီအေးစစ်စကားပြောလိုက်ဘာလဲဒီမှာဧည့်သည်ရှိနော်ဟုတ်ကဲ့နော်ပြင်မလားဒေါက်တာပိုင်စိုးနိုင်ဟေ့အမေဘွေရများလာ ਈ လာပါခါတတော်ပြီအောင်ဖတ်တတော်ကောင်းတယ်အမင်းကြောင့်နေကြားပါတော့ဆရာကြီးပို့ပေးလို့ကင်းစင်ကူရောက်သွားတယ်ဆိုရကြောင်းပြီးတော့စင်ကူမှာဒီလုံးတစ်ပတ်နဲ့ကျောင်းတက်တယ်ဆိုရကြောင်းပြီးတော့မင်းစကောလာရှစ်ရလို့ရွေးဆိုဖတ်သွားတယ်ဆိုရကြောင်းအားလုံးကြောင်းပြောရင်မှာငါမင်းပါ့ကိုမင်းကြောင့်နေငါပြောပြတယ်ဘာဘာလဲပြောပါအားလုံးငယ်တော့ကျောင်းနေပေါ့ကွာအင်းရောကညတန်းထဲမှာညံရမ်းကောင်းတဲ့ကောင်ဒါပေမဲ့ညတက်ကတော့ဆက်တက်ဖို့ဝေကြီးအဆင်မပြေဘူးဆိုတဲ့အကြောင်းဆရာကြီးကျေးဇူးကြောင့်ဒီစင်ကြီးရောက်သွားတယ်ဆိုတဲ့အကြောင်းအဲ့ကြောက်နေတယ်ခံတရတော်တော်စမ်းကြယ်တာပေါ့ဒီခုဆိုရင်ညံကိုတိုးတက်ပြောင်းနေလားအနာကန်းဆိုတာဘူးမှကျူးနေနိုင်မှာเสียหายရဲ့ကျေးဇူးလို့ပေါ့။ဟာဒီလိုအချင်းတွေကိုရောက်လာလို့တော့ခက်ခက်ခဲခဲပင်ပင်မမမ်းမျိုးဖြတ်ပေးရတာ။ဘယ်လိုနဲ့ရလာတာလဲ။ဟာတိပါရော။မင်းကငငယ်တည်းကဇွဲရမ်းကြည့်တဲ့ကောင်။ပြီးတော့ညိုတဲ့ကြည့်တဲ့ကောင်။မင်းကိုမိသားစုကိုမခံခြင်းစိမ့်နဲ့စူးစမ်းခဲ့တာ။ခံခြင်းစိမ့်ဆိုအတုံးချတတ်တယ်ဆိုလို့ရှိရင်လူတယောက်ရဲ့ဘဝကိုတုတ်တယ်ပြန်လဲစေ။ဒီအကိစ္စတွေထားလိုက်ပါ။ဒီခုတော့ရတယောက်ဖြစ်နေပြီဆို။တော်တော်အောင်မြင်ပြီဆို။ငါလည်းသတင်းကြားရင်ပါဗျာ။ဒီလိုအားတငယ်ချင်းကငါလည်းရုံးကန်လှူရှားရင်းနဲ့လူပညာလောကမှာနေရာလေးတနေရာရလာရှိပါဘူး။နောက်မှမင်းကိုငါရှူနေတယ်ခေါ်တော့။အေးစေဘောဘာမှကြောက်အောင်ပါ။ဟုတ်ကဲ့။ဒီနေ့ကအေးစေစံပြောချင်တယ်ဘာလို့လောင်းနေတာလဲပြီးတော့မလိုလို့ပြတော့ဘာလို့ဒီအဲ့လဲမြို့ကအားကိုရမှာဟဲ့ဘေးရလဲကွာ15နှစ်20နှစ်တည်းပါပြန်တွေ့ရတယ်အလုပ်ကိစ္စခဏမေးရစိတ်လို့ဘယ်လိုနေတမ်းပါမြို့နောက်နေကြရင်ရန်ကုန်မြို့ရပြောစရာကောင်းတဲ့နေရာငါခေါ်သွားမှာအဲဆိုဒီနေရာတော့ငါအမြဲလာနေကြနေရပဲ။ငါတို့ရန်ကုန်မြို့ကြီးရဲ့ night life ဒီနေရာငါနဲ့တိတ်တော့မဆက်ဘူးလေ။ငါအသက်ကြီးပါပြီ။အော်။ကဲမင်းငါလည်းအသက်ရွယ်လူပါကွာ။ပြီးတော့ငါအိမ်တော်တဲ့။မင်းကလူလိုလူလို။ကဲလေအားရှိလုံးလုံးကိုပတ်သက်ချာဖို့ပဲစဉ်းစား။တခါလေးပြောပါနေစမ်းပါ။အကောင်ပါလေး။ဒီကဲအာဒီနားမှာကွာမိရလေငါငါအေးစိနေပြရပြီကဲချစ်ရလားအေးဟောကချစ်ရချစ်ကဲအေးချတဲ့နေငါလေးမောင်ကဆုံးပြီကြည့်ရတော့ဆင်းရဲပါ့။ဖိုက်ဆိုရအောင်ငါ့ကိုပြန်အောင်ဘယ်လိုဖြစ်တာမင်းလဲရုပ်ရည်အဲ့ချတဲ့နေမင်းကြီးဘူးဟောမဟုတ်ပါဘူးငါအလုပ်ကိစ္စတွေကိုသတိရလို့ပါပဲပြန်အောင်ပြန်ဆိုမင်းကလေရုပ်ရှင်ထားရတာကလုံတယ်你爹又咋了？对不对？你怎么爹？你哪门表现嘛？哎，恰对了。爹，
ုနေမယ်ရာစားသွားတယ်။အော်ရန်ကုန်မြို့ကနာမည်ကြီးတစ်ထူတာပဲ။ပြီးတော့တရပူစိန်တိုက်ပိုင်ရှင်သူဦးတီတော်မြီး။တူဖွားနာမည်ကတော်နန်းကြမျိုး။ဟာ?ဟုတ်တယ်။ဦးနေလာတော်လာမျက်နယ်တွေသူဦးတီတော်တာ။အာမင်းတို့မစုံစည်ရင်လို့စွဲထုတ်နေတာမင်းတို့ကစုံမြောက်စုံခဲ့ကြပြီကိုကြည့်ပါလေဟုတ်ပုနေစီပန်းများရှိလိုက်နေစီပန်းနေစီပန်းဟိုဘက်မှာနေဖို့ရနေစီပန်းနဲ့အခုနေစီပန်းနေရာဒီဘက်မှာလေခိုင်ရွှေဝါလည်းရှိရယန္တမာလည်းရှိရယမင်းမြုပ်ပန်းလည်းရှိရယအကုန်ကမနှက်လိုက်မှခူတာနော်လက်လက်ဆက်ဆက်တည်းပဲဟဲ့မင်းတို့ကဘာမှအဲ့နေကိုဒီချာရဲခံထားလိုက်နော်ဓမိုင်းခမလာပန်းနေလားလက်လက်ဆက်ဆက်ပဲတည်လားကိုလေးကိုလေးမောင်ပိုင်းကိုလေးနေရှိရယနော်ဟုတ်ပါကြောင်မလားငါကြောင်မင်းကိုလေးအာ sorry sorry အကိုကြီးဝိုင်းကလေးနေရှိရယလို့အကိုနေစီပန်းနဲ့ပူလောက်ရမှာလဲဟောနေစီပန်း7ဘွဲလောက်ကိုစီးပေးပါအော်တခြားပန်းတွေရောရှိမလားအကုန်လုံးကကိုယ်တိုင်ဆိုင်ကိုယ်တိုင်ကူးပြီးတော့ကိုယ်တိုင်ရောင်းတာနော်ဖြတ်ပါလေနေပြီပန်းလေးပဲအစီလုပ်ပေးပါဟုတ်ခဏလေးနော哦下来မေရမဟုတ်ဒီညာထက်ကြီးတယောက်တိတ်ဖြစ်စေခြင်းနဲ့တာငါဒီလိုဘွားမျိုးကိုရောက်ဖို့အတွက်အမေကသူ့ဘွားတစ်ခုလုံးနဲ့ကိုရင်းခဲ့ရတာငါခုလူမျိုးနိုင်ငံကြားဟာနေဝေးညာကြီးလာတာကိုအမေမြင်နေမေပထမရောက်ဝမ်းတာလည်းမလဲမသိဘူးကွာ။ငါအမေကိုမြည်စေချင်လိုက်တာ။ဘာလဲကျင်။မင်းစိတ်ကောင်းဖြစ်စရာပြန်ပြီးတော့တွေးမိသွားတယ်ကွာ။မင်းမြင်ကြောက်မယ်ဆိုရင်ကြောက်ရယ်။ကြောက်ပြီးအောင်တော့အာဆီယာကြီးကိုလည်းတွားကြတော့ကြည့်ပြီးတူနေရ။စ
ဆရာကြီးတိမျိုးကပြောင်းသွားတယ်နေ့နောက်ရှိတယ်သူ့ဇာတိကိုပြန်သွားတယ်လို့ပြောတယ်ငါမင်းနဲ့စကားမဆက်ဘူးလို့ပြောမိတာဟိုအင်းကြီးကဦးနေလာလို့ဒီတိုင်းပဲတော့ပေးတာသူတို့ရောင်းလိုက်ကြဦးနောက်ပိုင်ရှင်ကဟိုတယ်ဖွင့်မှာကြားတယ်ပြီးတော့ဦးနေလာလို့တမိသားစုတော့ရန်ကုန်ပြောင်းသွားကြ အေးပေါ်အတိတ်ကိုဖျောက်ဖျက်ပြီးမေ့ပြစ်ချင်ပါငါတို့နဲ့ပတ်သက်တဲ့များကိုချစ်ရဖျောက်ပြီးပေါ်ငါတို့သားမီးစိတ်ဆင်းရဲကိုဆင်းရဲနဲ့ဝတ္တုခခံပြီးနေခဲ့ရတဲ့အဲ့ဒီအင်ကြီးကိုငါတစ်ခေါက်လောက်တော့သွားကြည့်ချင်တယ်ကွာငါဘဝမမေ့အောင် ဟုတ်ကဲ့တော့စာရင်ရစားနေပါလားအော်ရတယ်မစားသေးပါဘူးကိုပေါင်းလာအောင်စောင်းလိုက်ပါဦးအေးစစ်ပါလေဟာပြုံးနေမှာအမြဲတမ်းကရရှိရပါလားအမြဲတမ်းမဟုတ်ပါဘူးနှွေဆိုရင်တော့ပိုရိုက်ဖြစ်တယ်နှွေဆိုရန်ကုန်မှာအရန်ပူတယ်လေအဲ့တော့မင်းသားမင်းသမီးတွေကညီးကြတယ်အဲ့တော့လူနေသက်လေးရှာတာပြီးတော့နှွေဆိုကလည်းပြုံးလေလာရကြတာကောင်းတော့ဟုတ်ဟာရာသီဦးအေးတဲ့ခါကျတော့အလုပ်လုပ်ရတာပိုပြီးစီးပ
ုမဟုတ်ရုပ်ရှင်ကားကြီးခုကျောင်းတော့တော့ပြင်ဦးမယ်ရောက်ပြီအဲ့လိုတော့ဟာကျွတ်တယ်ပြီးရောရန်ကုန်ပြန်လာမှာဟာခင်ဗျာစကားကိုစဉ်းကျင်ပြောဗျာမင်းသမီးပါတယ်စင်ရမရှိတော့ပဲနောက်ဆုံးဖြစ်ညင်ပြီးရတည့်ရညက်တဲ့ပိုရိုက်လို့မရဘူးဗျာအဲ့ကြောင့်ခင်ဗျားကိုတေးချာလုံးလို့အတန်တန်ပြောထားရတာနဲ့နောက်ဆုံးစင်ပြေလဲရှုတင်တာဖြစ်လိုက်တော့ဗျာကြားတယ်ကိုဘာဖြစ်လို့ရွှေစက်မလာနိုင်လို့တဲ့လားဟုတ်တယ်ငါကြော်လဲပြီးစစ်လဲသွားလို့ဆရာကတလောက်လောက်နားရမယ်လို့ပြောအဲ့တော့အတင်းဟာငါတို့လောက်ကများနဲ့လှုပ်လို့ရဆိုတော့ရန်ကောင်းစားရပေါ့ဒါဆိုဘယ်လိုလုပ်ကြမလဲအဖွဲတွေကဒီရောရောက်နေပြီလေဘုံမင်းတို့ကပါလေပြန်ဆင်းရဟုတ်တယ်ဒါပေမဲ့ငါတို့ဒီမှာတရနေ့လောက်ရိုက်ပြီးတော့ငါရန်ကိုပြန်ကြအောင်ဩနောက်ထပ်မင်းသမီးတယောက်နဲ့ချိန်ပြီးရိုက်ရအောင်မင်းသမီးကအခုမှကတ်ပြီးတော့ချိန်စင်ပြေလောက်ဘူးသူတို့လည်းသူတို့ရရရနဲ့သူတို့ပြည့်နေတာမင်းသမီးကအဲ့လောက်တော့ရှားလားအဲ့လားဆိုရင်လည်းသိချင်းဟာမင်းသမီးအစ်စ်တင်ပြီးတော့မြေတော်မြောက်ပြီကွန်ထရက်တွေပါလဲတေချာလုပ်ပြီးရိုက်ဖို့ကောဟင်းမင်းသမီးတယောက်တင်တာအဲ့လောက်မလွယ်ဘူးကမင်းသမီးဖြစ်ဖို့ကအချက်လက်တွေအများကြီးလိုတယ်နည်းရလေကွာအပြင်မှာချောလိုက်လာတဲ့မိန်းကလေးအများကြီးပါအဲ့လိုမိန်းကလေးတွေခေါ်ပြီးရိုက်ဖို့ကောဟိုင်းဆိုမင်းရလေကွာရုပ်ချောလိုက်မင်းသမီးဖြစ်တာမဟုတ်ဘူးမင်းသမီးပြစ်ဖို့ဆိုတာဝါသနာပါအောင်ပါပြီးတော့တရုပ်ဆောင်ဘောကတတ္တိရှိအောင်ပါကွာမင်းရလေကွာစမ်းမြဲကြည့်ပြီနော်ဘယ်လိုလုပ်သူ့အရေးချင်းကိုသိနိုင်မလဲနည်းပါတော့စွန့်လာမှာပေါ့ဒီကင်းဥမာကွာငါတို့ပန်းဆိုင်မှာတွေ့ခဲ့တဲ့ကောင်မလေးအဲသူ့ပုံစံလေးဆိုရင်အဆိုးပေါ့သူ့မျက်နှာလေးကအင်နိုဆင့်ဖြစ်တယ်နောက်ပြီးတော့စကားပြောတာလည်းတော်တော်လက်လက်နဲ့မင်းသူဆုံဖြစ်နိုင်တယ်ဘုန်းကြီးပန်းဆိုင်ကကောင်မလေးဟင်းနည်းရလေကွာအဲလမ်းမေးပန်းဆိုင်ကောင်မလေးကိုငါမင်းသမီးတင်ရမင်းမဖြစ်နိုင်တဲ့အရှောက်မပြောစမ်းပါတော့ကွာကိုကလေသူများသားသမီးကိုအဲ့လိုမှုကျုံးပြုံမပြောပါနဲ့အခုနာမည်ကြီးနဲ့မင်းသမီးအားလုံးကလည်းမင်းသမီးအစ်စ်ဘုရားတက်လာပဲမဟုတ်ဘူးလားကိုပိုင်စိုးပြောလို့ပြောမှုန်းတော့အဲ့ကောင်မလေးကချစ်တော့ချစ်စရာလေးမင်းပိုင်စိုးဘက်ကထောက်ခံတယ်ဒီမစေးလောကမှာမဖြစ်သေးတာပဲရှိတယ်မဖြစ်နိုင်ဘူးဆိုတာမရှိဘူးမင်းသိပါလေဒီမဟရလူတစ်ယောက်ကသူ့ကိုကူညီမဲ့သူပံ့ပိုးပေးမဲ့ရှိရဲဆိုဘာမှမဆိုဖြစ်နိုင်ဘူးမိငါ့ကိုပဲကြည့်ငါလိုလူတယောက်ကကွာနိုင်ငံသားတွေပါလူလူပွဲတွေယူပြီးပြန်လာတယ်ဒီထင်နေလို့ပါမင်းမထင်နေပါ
ดาวว่าดุริยะแกเตียสรจู่มาไม่มีบ่ฮู้ติงเจงาโลตะเทอไอ้งาอไคสีเตียวเยตาอะคูโลออมมีหมู่เลยยาตาแกเนี่ยจอมมะคั่นจินใส่โจซาอาทุโลนเอาแต่มีเจตาดาเนี่ยดีกว่าจ้ะ นี่สรุปว่าไอ้บ้านเนี่ยกำมาเลี้ยวปั่นโบ้แม่ตัวชื่อเองวิจิทอดบ้านแม่ตัวชื่อเองมีนุ่ยขึ้นไหนเนี่ยรู้เปล่าจ๊ะพี่ไหนน่ะไม่รู้ดิพี่กูพี่กูมีตู้บ่นน่ะไม่จริงตู้เนี่ยอตาเหยียดมาอเปาะสิกูลุงกูบ่มาเปาะเสียไม่ใช่กูอารมณ์สิ้นปีเนี่ยเนาะเปล่าไม่เอาไอ้หลุยจริงมีเนี่ยไม่น่ะน่ะด้าวมะล่ะแกดีมาเฮีย มาตู่โวยเจ้ากงจักขันไปแล้วตู้เนี่ยปกติมันจะอยู่เป็นจังเลยตู้เลี้ยงไปมั้ยตื่นจาไปเอตะนี่จ้ะมีตะมีเดียวผิดกูผิดล่ะสิมีซ้อมมาไปซะอย่าเมงเอาใส่บ่เนี่ยมีบักก็เตจาเอาล่ะลุเตจาได้ดิมาโวยซะล่ะหลุเดียวเยบัวกูเผ่าทีจองแล้วขึ้นไหนเลยซะมีหมดตะติจ้ะ เอ็งเนี่ยซีวายอีกทีนึงจ้ะตะมี้อ่ะเจ้ามาถั่วตาอูเลยปั้นแค่นั้นมาปั้นตาพี่อ๋อหมดละเนี่ยตะมี้ตะมี้อยู่ด้วยจริงเหรอเด้อ๋อคนนี้อ่ะกออี้เว้ย ပြောစရာလေးရှိတော့မနေ့ထိုင်ပါဦးလားကိုနံပါတ်စင်တို့ကိုကရုပ်ရှင်လေးဗီဒီယိုရိုက်တဲ့ထိုင်တာပါဒါတော့ကိုမျိုးသမီးနုနုမော်တဲ့ဟုတ်ကဲ့ရှင်ခုကိုတော့ပြေးဦးလေးပါရုပ်ရှင်ကားကြီးတကားလာရတယ်မင်းသားထွန်းထွန်း ทุ่ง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 ใจเด้นี่ทำไมอ่ะอ๋อนี่ทำไมอ่ะช่วยซื้อหนิมาช่วยซื้อแล้วใจเด้โหญาติเลี้ยงส่งยายตังเงินจริงเดียวมองในญาติเดียวขอพี่แล้วอาม่ารู้ใจกูแล้วลาจี้เลยอยากบาดเลยอ๋อดาเนี่ยแทบไม่เสร็จไปเอาเลยดาก็กูป่ายซูนายเนี่ยนักงานญาติเปลี่ยนลาไม่จ๋าดิวดาเนี่ยเน้นพูดอย่างตุ้ยจินน่ะบากิสะเลยมั้ยเนี่ยอ๋อดีโลญาติมาเอ่อลายเกษะอ่ะเลยโหตะเนี่ยญาติมาเลี้ยงโหปั้นแน่มาตุ้ยแล้วกูป
ပါလေဟိုပန်းထဲမှာညီမလေးကိုတွေ့ပြီးတော့ညီမလေးရုပ်ရည်အသားရည်အရာမှာအဲ့ဒါတွေအားလုံးကထူးခြားပြီးတော့ဟိုမင်းသမီးတင်ရိုက်ခြင်းလို့ရုပ်ရှင်ရိုက်ဖို့စိတ်ဝင်စားတယ်လို့ပြောတာမှာပြတာမင်းသမီးတင်ရိုက်ဖို့ပြောတာပါမင်းသမီးမင်းသမီးဟုတ်လားညီမကိုရောမနာဘူးဒီပြောနေရနော်ညီမကိုရောရန်ကုန်ခေါ်သွားမယ်တနက်နေ့တက်ခိုင်းမယ်ပြီးတော့ညီမကိုပုံစံပြောင်းပေးမယ်ဟုတ်တယ်ညီမလေးရန
ตีเลยชินอลูกงกูไม่ตุยมะล่ะเพ่ตรุลูเหล่งนี่เพ่ตะมี่เน่มวยเอ้ยเสดิเอ้ยหลุบอยู่อ่ะตรุบอกเปล่าเลยตรุอ่ะเน่มวยอ่ะยังกงขอมาเอ้ยโซบิอนายกจ้ามาย้อมซ่าแม่ตุเลยชินอลคุชั่วตานอไม่ตั้วจ้ะออกไล่โอ้บ่ฮู้ญิมาบ่ออวานะญิมาอะกอญิมาบ่เหล่งมาญิมา ဟုတ်ပါတယ်ညီမလေးအမားတို့လူလိမ်နေမဟုတ်ပါဘူးဟိုညီမလေးမယုံရင်လေမနေ့ပြအမားတို့ရိုက်ခွင့်ရှိနေရလားကြီးလို့ရပါတယ်အမားတို့ရိုက်ခွင့်ရလေးကိုတတ်တော့ကြိုင်တာတပြုံးမှရိုက်မှာပါဘူးမယုံရင်လားကြီးပါညီမလေးအမားတို့လူလိမ်နေမဟုတ်ပါဘူးကျွန်တော်ချက်သွားလို့ပြောင်းနေရကဲပါကွာထားလိုက်ပါအမားတို့ပြန်လိုက်အောင်နော်ညီမမင်းမယုံဘူးဆိုရင်တော့လက်ပြန်ရှူတင်လာကြည့်လို့ရအောင်အန်ကယ်ကျွန်တော်တို
ไม่ได้ยายอยู่คอวิ่งเอ็กซ์แล้วนี่ยายยายก็ยังไล่กูตัวเอาไหมเข้าหนัวด้วย
อเคกันตะกะระกะยาบ่ไม่เหลืออูเนาะဟုတ်တယ်ตะกะระกะยาบ่อะโลเว้ยถ้าเราวายင်းติ๊อส่องนี่มุละอะหลอกเมียนนะอะติดดิสู่ไม่เหลืออูตลอดใส่ชีอ่ะเม่อ๋อนิ่มบ่วยบ่าเลยมียงลุยายกุ้งล่ะสะสุดามล่ะลาจี้จ๋ามล่ะลุทายยงมีมั้ยล่ะอม่าอะสู่อม่าตะเกดไรเตอร์กระโดบ่เนาะหุบเด้ญาติมาเลยแหะม้าเราลุเลยนี่บ่หุบบ่าวเอ้กูเลยญาติมาเลยมีแน่ใต้แม่เลยไม่ติบเลยมะเนี่ยยุติยะจีเอ็งลาไปแล้วเมนทมี้เต็มเหมือนเปล่าแล้วบดุอ่ะยงมาเลยลุเลยลุเว้ยทีน่ะบ่มามาโอ้ตะปุ๊ดตังเงินอยู่ตะแกเมนทมี้เต็มมาล่ะยาวๆดิมาอะสู่มะเนี่ยอะมาปัวตะแกบ่เนาะตะแกบ่ญาติบ่ามาปูเสียไม่ลงญาติเมนทมี้ผิดผู้ด้วยอะมารัวปั่นปูไปมั้ยฮอริยะกุยยะงวยทุบไปมาพี่รอเฉยๆแย่มาแล้วหมอบได้วญาติเลี้ยวยังคงขอทวามั้ยโหมาตินนั้นนี่ตะไคมั้ยพี่เลี้ยงไปมั้ยแกบ่รู้เลยဟုတ်နှင်းပွင့်ကရန်ကုန်လိုက်သွားတော့ဒီကအဖေတို့ကိုဘယ်သူကကြည်မှာလဲပြီးတော့နှင်းပွင့်လောအကအနေနဲ့ရောပတ်ဆိုင်ရမှာလားအာမင်းမိသားစုဇာဝတ်နေတဲ့လုံလောက်တဲ့ငွေကိုငါထုတ်ပေးမယ신디게ပြောနေရလားတကယ်ဝညမရေညမစိတ်မွန်စားဟုတ်လားဟဲ့စိတ်မနာပေါ်တယ်ပေးမှာလေငါပြောသားပဲနင်ကမော်ရယ်မင်းသမီးလို့ဖြစ်နိုင်ပဲစလုပ်လိုက်တယ်နင်ပွဲအဖေနဲ့တိုင်မင်လိုက်ပါအောင်မေဒါရူဝသမီးตารู้ว่าตารู้ว่าพี่ตะมี้นี่สิทธิ์ชันตาเจนกูนี่จำมาเจนเนี่ยปี้ส่งมาตั้วลั้นตารู้ล่าลั้นเผ่ามาสิกูหีเหยท้าได้อลุกูเนี่ยหีเหยท้าได้อไดป่องเหมี่ยวออมเลยมาสิสมมุติซะซะยากูใส่นะตรีวุฒิยานี่นั่นน้องนั่นน่ะมาป่าวမပိုင်စုအင်းအစဉ်ပြေလားမသိဘူးအစဉ်ပြေပါတယ်ဝင်နှန်းနေပါတခါတည်းငှားထားပြေးပါတယ် Thank you ပါနေမွေဒီနေ့ရစားပြီးတော့နေနဲ့နေတကယ်ကြီးဒီနေ့ပါနေရမယ်
နားပိုင်ဆိုးရဲ့အဲ့တော့သူ့စကားကိုနားထောင်အောင်မယ်သူခိုင်းတော့လောပါပြီးတော့လိုအပ်တာကြီးခိုင်းဖို့ဝန်ထဲနေလည်းကားထားမယ်အဲ့တော့ဘာမှအားမလို့နော်မလေးကိုတရုတ်ဆောင်တယောက်ဖြစ်အောင်မင်းသမီးတယောက်ဖြစ်အောင်အားလုံးကပံ့ပိုးပေးမှာမမယောက်ျားနဲ့မမကလည်းလိုအပ်တာကြီးတင်ပေးသွားမယ်ဘာမှမကြောက်နဲ့နော်ကြောက်တာတော့မကြောက်ပါဘူးနှင်းပွဲအားလုံးလည်းကျေးဇူးတင်ပါတယ်ဟုတ်ဆရာတို့ခိုင်းတဲ့အတိုင်းလည်းလုပ်ပါမယ်တခုပဲရှိရာနှင်းပွဲကဘာမှမသိဘူးဘာမှလည်းမတတ်ဘူးအတန်းအောင်မှာကိုရမ်းမဲအောင်လားအဲ့ဒါကြိုးပြောထားတာမင်းကိုဘာမှမတတ်လို့တက်အောင်တင်ပေးဖို့အတွက်ဒီကိုခေါ်လာတာလေအေးနောက်မှမတင်ချင်ပါဘူးလို့ညင်းလို့တော့မရဘူးနော်ကိုဘွားကိုတိုးတက်ချင်တယ်အောင်မြင်ချင်တယ်ဆိုရင်တော့အများနဲ့တင်ယူနေရမှာအဲ့ဒါကိုမင်းမြင်မြင်မှတ်ထားပါဟုတ်ကဲမင်းလည်းနားလိုက်တော့သူနေရာမဲ့ခန်းကိုလိုက်ပြလိုက်နော်ဝမ်ပန်းစုဘာလို့လျှောက်လို့နေရလဲအငါတော့ဘာတစ်ခုမှနားမလဲတော့ဘူးဒီကောင်မလေးကိုမင်းသမီးဖြစ်အောင်လုပ်ပေးမယ်ဟာလာလောကကြီးမှာငွေရှိလူတယောက်ရဲ့ဘဝကိုဘလောက်ထိပြောင်းလဲပစ်နိုင်တယ်ဆိုတာတက်တည်ပြဖို့ခေါ်လာတာအငါတို့စောင့်ကြည့်ပါတနေ့ကျရင်အငါတို့အားလုံးအံ့ဩသွားစီရကိုဖီတုံးဆောင်မအောင်ဆရာဆရာနေလဲစာပြန်စားမှာလားမစားတော့ဘူးလေငါနေစာပဲစားတော့ဟုတ်ကဲ့ဟိုကောင်မလေးရောနိုးပြီလားနှင်းမွေးကကျမရေနိုးတာဆရာရဲ့ဟိုဖျားပန်းတောက်တော်ကြီးရောပန်းကိုလဲပြီးသွားပြီအခုလည်းမီးဖို့ကြတော့မကူပါနဲ့ဆိုတာဝင်ကူနေလေရဲ့နှင်းပွင့်ရှင်တောင်ဗျာခင်ဗျားကိုကျွန်တော်ရင်ပါမယ်ဟုတ်ကဲ့နှင်းပွင့်ကိုဒီကိုခေါ်လာတာမိဖို့ကြောင့်လုပ်ပြီးလုပ်ဖို့ခေါ်လာတာဟုတ်ပါသူ့ကိုပညာသင်ပေးဖို့တရုတ်ဆောင်မင်းသမီးဖြစ်အောင်လုပ်ပေးဖို့လည်းခေါ်လာအိမ်အလုပ်တွေကိုတော့ဘတော်မှမခိုင်းပါနဲ့ဟုတ်ကြီးညာဘာမခိုင်းပါဘူးနှင်းပွင့်မှသာမနေတော့လို့ငါစကားပြောနေဖြတ်မပြောဘူးအဘိုးလျှော်တာကြမ်းတိုက်တာသမင်းဟင်းချက်တာမင်းလုပ်တတ်တာအေးမင်းကဒီကိုခေါ်လာတာမင်းလှုပ်တတ်တာတွေလှုပ်ဘူးမင်းမလှုပ်တတ်တာတွေကိုပြင်ပေးမလို့ခေါ်တာနောက်ဆိုရင်မင်းနေရာကဝင်မပါပါနဲ့ငါပြောတာရှင်းနေမှာဟုတ်ဟုတ်ရှင်းပါပြီကြီးများကလည်းအိမ်လှုပ်တယ်မနိုင်ဘူးဆိုရင်တီတာကိုခိုင်းအိမ်မနိုင်ဘူးဆိုရင်လူတစ်ယောက်ထပ်ခေါ်သူ့ကိုကျွန်တော်တင်ပေးစရာတွေခိုင်းစရာတွေအများကြီးရှိတယ်အိမ်လှုပ်တယ်တဲ့အချင်းကိုမခံဘူးနော်ဟုတ်ကဲ့ပါဆရာသမီးဆရာပြောတာကြားလားအားကြောင့်ပြောပါတယ်ကြီးမားလို့ကိုကြီးမားနိုင်ပါတယ်လို့မြင့်ဝင်ဝင်လုပ်တာဟုတ်ဟုတ်ဆရာနင်းပွင့်ကဘာကြီးလောက်အောင်ပါလဲမြင့်ကကိုရအောင်ပြီဆိုတော့ဆယ်ရန်ဆက်ဖြစ်ရမယ်ဘာသာဆုံးသင်ပေးနေတဲ့ဆရာမတွေကိုအိမ်ခေါ်ပြီးပြီးတော့အင်္ဂလိပ်စာကိုရေးတဲ့ဖတ်တာမင်းချိန်ပြီးမင်းသမီးဖြစ်ဖို့အဲ့အိုက်လိုလိုလားကြာ။ပြန်ရှေးပြန်။ဒီမှာလူများအထင်ကြီးလေးစားတာကိုခံရမှာ။ပြညာမတတ်လို့ကြာ။အနည်းဆုံး100000တော့မင်းအောင်ဖြစ်ရမှာ။မင်းဘဝမှာပြုပြင်ပြောင်းလဲရမှာ။တင်စရာတွေကအများကြီး။အဲ့တော့ခုအချိန်ကစပြီးတော့နေပွင့်ဆိုရင်ဘဝ။မင်းအတွက်မှာဘဝတည်တူစိတ်တလူတနာမည်အစ်စ်နဲ့မိဘဝကိုမြင်ပြန်တယ်။နာမည်တက်ကပါလဲ။အေဂရီ。ဟုတ်တယ်။မင်းနာမည်ကိုအေဂရီလို့မှတ်ထားမယ်။ဆိုင်ဆိုင်။ပြီးတော့မင်းကောင်ဆရာဆရာလို့ခေါ်တယ်။မမင်းဆရာလူကြားလို့လည်းကိုယ်ရောက်ပါမင်းကညီမ
မတယောက်လို့သဘောထားပြီးတော့မင်းဘဝကိုပြုပြင်ပြောင်းလိုက်ပြီ။ဘသူမေးမင်းမင်းနဲ့မှာလဲ။တော်ပြတည်တာ။အလုံးကြရယ်နော်။ဟုတ်ပါဘူး။ဆရာ။ကဲ။လောက်စားရှင်လောက်ကြရယ်။ဟုတ်ကဲ့ပါကိုကြီး။မင်းနေရှင်ကိုကြီးဒီခဏလောင်잘들어천년그림2년이주백자1년아야2년제1년အဲ့မှာပါလို့ဟိုအင်္ဂလိပ်စာအစီပြန်ရေးနေရချင်းများတော့ TV ကြည့်နေတယ်မင်းဘယ်လိုလုပ်ပြီးစာရေးအောင်ရောက်ပါလဲကဲခုခန်းနဲ့ကိုသွားချက်သွားရပါတယ်ကိုကြီးရဲ့နှင်းဖွဲ့လဲစာလုပ်ရင်းနဲ့ TV ကြည့်ချင်ပါဒီမှာလူတယောက်ကအောင်မြင်ခြင်းနဲ့ဆိုအာယုံတစ်ခုပဲပဲထားအဲ့ဒီဘီကစာမွဲပြင်းပြီးကြိုက်တဲ့လောက်ကြည့်လို့ရနော်ကဲကူစာပဲလို့တော့ခဏတော့ဟုတ်နေရောမင်းကပြောစရာရှိတယ်ဟုတ်နောက်ဆုံးဘယ်အိမ်မှာပဲဖြစ်ဖြစ်ဘယ်နေရာမှာပဲဖြစ်ဖြစ်အဲ့လိုကြမ်းမြင်မှာမထိုင်နဲ့တော့နှင်းပွင့်ဆိုတဲ့ဇယကူပြောအခုအချိန်မှာမင်းကမြို့သူအေကလေးဖြစ်နေပြီ။စိတ်သိလူသိဘဝသိကိုရောက်ပြီးမင်းကိုမင်းမှတ်ထားပါ။ဟုတ်ဘယ်လိုမင်းကိုပြောအောင်လဲ။အဲလူကြီးတွေနဲ့စကားပြောတဲ့အခါမှာရင်ကြီးကြီးတင့်တင့်မှုမှုမင်းကလေးပြပြသသာပြောဖို့မင်းစူးစမ်းပါ။ဟုတ်အဲ့ဒီဟုတ်ဆိုတာကြီးကိုမကြိုက်တာ။မသိရင်မင်းကငါ့ယွန့်နေလို့။ရှင်။ဟုတ်တယ်ဒီမှာလူကြီးတွေနဲ့စကားပြောတဲ့အချိန်မှာဟုတ်ခဲ့ပါရှင်လို့ရင်ကြီးကြီးပြောရတယ်။ကျေးဇူးတင်လဲကျေးဇူးတင်ပါတယ်ရှင်လို့ပြောရတယ်။အဲ့ဒီဟုတ်တော့အင်းတော့ရင်းမရှိအဖျားမရှိငါမကြိုက်ဘူး။ဟုတ်။လာပြန်ပြီ။ကဲပါရှင်။မအခုလေတော့မင်းအငါ့ကိုနေရာကပြောတယ်ချုပ်ချယ်တယ်စီကံကြည့်တယ်လို့မင်းထင်ချင်တယ်နေ။ဒါပေမဲ့တနေ့ကျရင်တော့မင်းမစေနာနားလဲတာပေါ့အခုလည်းနားလဲပါတယ်မင်းနားမလဲသေးပါဘူးငါမင်းရွယ်တော့မင်းတက်ပို့ရစေမင်းတက်ပို့ပြီးတော့လည်းဘဝနားခဲ့ပါလေမင်းတနေ့ကျရင်မြင်မာတဲ့ဘဝမျိုးရအောင်ကြိုးစားစေချင်တယ်ပါမိသားစုကအာကိုအာထာပြုနိုင်တဲ့လူတစ်ယောက်ဖြစ်ပါမင်းကြိုးစား Okay အဲ့တော့ကိုစောင့်ဝင်နေတယ်မင်းခန်းနေဖို့မစားပါကြတော့ကတော့လလပီပေါ်ပါသွားရည်ကြီးမြရဲ့တမီးရလေဆန်းဆောင်မွေးကိုအရန်အောင်ကျင်နေရတမီးဖြေမဲ့နေမှာမမီဆုံးသွားလို့လေဩအဲ့တမီးကြောင်းထွက်လိုက်ရတာကြီးမြရဲ့ဟမ်ကိုကြီးဆရာဒီနေ့အလုပ်ကစောကြီးရောက်နေတယ်
อ่าฮอดเดมาอลุกก็สายเสียสารเนี่ยจังเกลอเปลี่ยนลาอยู่ล่ะดิอะตูเปลี่ยนลาแม่เฉยนี้เนี่ยแหละคาได้ส่งไปไล่ตาหลุเลยไม่ผิดไหนล่ะผิดไหนน่ะบ่กูอีดีนี้ส่วนยิงกงนูรางแม่นลุยายจัดทาไอ้กงตูเลยถ้าสมมุติอ่ะนี่จิบ่เอาไปบ่ตรงว่ะตะเกียวเปียวอ่ะเนาะตีจ๋าเด้ตะเกียวเปียวล่ะอีนี่เนี่ยแหละไก่เสียเนี่ยอภิไต่บิๆอกงตูเลยกงนูรางปาจิบ่มาเด้ ตะเกลุกงนูปาลุษิงกุ้ยปาสุทากงนูตะคู่ไปมิ้นลุจินาตะคู่เว้ยนะคู่ไปตะคู่เว้ยเกนอกุ้ยมิ้นแลสาบ่ไปตั้วไปซอเป็นแม่นี่มาเว้ยไอ้รอดีเนี่ยสาบิรอมิ้นโหตะบัดตีๆงาหนักกุ้ยปิ้วเว้ยมิ้นโหบ่มาแลบ่คายอ๋อบ่มาแลสะบ่ติมิ้นตั้วจินาตั้วลุยาเด้ ลุจินาลุลุยาอะควินพิวอะโซเปียงเล่นเปลี่ยนลุยาลากุยเตียงเล่นเราก็เปลี่ยนคุยไม่เปลี่ยนได้ดิเมียนหงอมโยเรมาเมตั้วจินเนี่ยญาตั้วคุยสิเอ้งาลุจินเนี่ยอเส้นตะคู่ก็ยอมไม่จริงเมเปียงไม่ลงอ่ะ ยังงูมีอีกมาเหรอเลเจนเนี่ยเนี่ยไม่ใช่ป่ะทําไมตะยะหลอกต่อชวนกงพยาตั้วจินเนี่ยกูอ่ะไล่ป่วยป่ะล่ะพยาก็ตั้วจินเฮาเตะตะบักขาจ่ายเองโหมิมิซ้องน่ะลิ้นนิดเปียบิเลยอะรอพยาตั้วไปแล้วมิมิด้วยกุตุลงอะญะเวจินโหลกูให้ไล่ป่วยป่ะล่ะ ไอ้นี่มาอะไรสิเนาะตะเกียงน้องกูอีกดาเนาะรู้ชื่อตัวกันนมิตรีเมธีมีเดียนแต่ซวยနိုင်ငံကျော်မြေကပညာရှင်မရုစီမရုစီဒါကျွန်တော်တကယ်ပြိုင်ဆုံးတယ်တွေ့ရတာပါတာပါတကယ်ပါဟုတ်ပါဘူးသူကမရုစီပုံစံပြောင်းမရမယ်ကျွန်တော်တင်မဲ့မင်းမီတဲ့ ตุ่นน่ะแม่อีกเลยแกเปียวโรซี่บาลุไปยามเลยอธิกาตุ่ปုံซันโหลงอ่ะเปียงแล้วเปลี่ยนไล่จินาเปลี่ยนได้ตัวใดโหหญุอยู่พันซาနိုင်เลยล่ะจิเมีย ไปเสนีท่ามายีตั้วดูลาเมเนาะเอ้ตั้วดิจิเมียวดูดิมาเวสินเมเนาะหอกยายงาเที่ยวได้ตั้วไล่เมเนาะลุเปียลุลักกูลากายนะเดอ๋อ sorry บ่ยาจนเลยยีตับเป็นไปไล่ตาบ่ดอกตะซะทีมา
ဘွာပြီးစိတ်ကိုပြီးတာပြီးတာကြားလာပေါ့မီးလျာလဲရေသွားတတ်ပြီတာကြားလိုက်တာကြားမပေါ့ဘွာဟိုမှာမိတ်ဆွေတယောက်ကသာကားပါကင်လိုက်ပို့ပေးနေလားဟွန်းအဲကြောင့်နည်းနည်းကြားပါနောက်ဆိုရင်လေဘွာဖះအောင်လာကြည့်လို့ရှင်ချိန်တဲ့ချိန်ပြီးမီးလေးလိုက်ပို့ပေးမယ်အမေထူးထူးဆန်းဆန်းပါလားဘာကြောင့်ညာစိတ်ကောင်းဝင်သွားလဲတွေးလို့မရဘူးအရင်တော့ညာဖះသွားဖို့တော်တော်တိုက်တွန်းရတာဘာပဲဖြစ်ဖြစ်ပါတော့တာရုပါတာရုပါတာရုပါရောင်းလည်းတော့ကြပါပါကဲပြောတယ်ငယ်ကျွန်တော်ငါကောင်းတဲ့နဲ့ကြားတယ်လူတွေနဲ့စုံအော်စုံသလားတော့မင်းနဲ့ရေမီးစုံနဲ့လေဒီခုံပြီးတော့လေငါတို့မင်းစပွန်ဆာပေးဖို့ကပြင်ထားလိုက်တော့ကဲကြည့်မယ်လေမင်းတို့တဲ့နဲ့ဘလောက်တိကျမှန်ကန်လဲဒါတဲ့နဲ့တဲလာလဲဆိုတော့ငါသိဖို့လိုတယ်ပြောပြောအားလုံးကတဲ့နဲ့တိကျဟုတ်ရန်ကိုမျိုးကြီးမှလေအဲ့ကြတာဆိုသိလူမော့တာမင်းနဲ့ကြက်ကမင်းငါတို့ပြီးတာကားနဲ့ပဲတခုရအောင်ဒါပေမဲ့ငါတို့အကုန်လုံးကတီတီပြီးတာပြီအဲ့တော့မင်းဒီနေ့ညငါတို့တဝိုင်းနေတော့အဆင်မပြေဘူးငါတို့တော့ iPhone တော့အမ်းပါရနေရလဲဆူတောင်းလေဟာဆူတောင်းလေဆူတောင်းကဲပြောတတ်မှာကွာသူကဘမနေလဲသူ့နာမည်လေသူ့နာမည်ကဧကရီရဲ့ဝါဧကရီဟုတ်လားဟုတ်ဧကရီဧကရီဆိုတော့ကိုရဲ့ပြင်မပေါ့အသက်က20အရက်က9ပြီ20 No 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 ငါသိချင်တာအဲ့ဒါမဟုတ်ဘူးအေးသူမှာဖိုင်ရှင်ရှိတယ်ဂျီစာလိုလို boyfriend လိုလိုကွာအညစ်တိတိကောင်းနေရှိတယ်အဲ့လားတော့လုံးဝရှင်းတယ်နော်အငိမ့်စရာလေးနေပါဦးမင်းကအဲ့လိုကောင်းမလေးမျိုးဘယ်လိုရှာတွေ့တာအဲ့လားတော့ကွာရှင်းပြန်လက်လန်းမီတဲ့နေရာကိုပွဲတော်ကသူ့လိုရောက်လာဘာကင်းကြီးွာလားဟာကပြောသားမောင်သူ့မိပါရယ်သူ့မှာမိပါရယ်မရှိတော့ဘာဒါပေမဲ့ဆွေးမျိုးကြီးတွေရပြီသူစီးလာတဲ့ကားကစောက်လုပ်ကြီးတွေကွန်ဒိုတွေပိုင်တဲ့ဥတီပါဒေါ်ရင်စီတို့ရဲ့ကားပဲဥတီပါဟုတ်လားဥတီပါဆိုတာဟဲ့ငါ့အဖေနဲ့တငယ်ချင်းတွေကွာသူတို့ခေါင်းရိုက်ပေါ်ရိုက်ဖက်တယ်အဲ့လေဥတီပါနဲ့သူเนี่ยဘယ်လိုပတ်သက်တာပြောဥတီပါရဲ့တူမလို့တော့ပြောတာသူ့မှာအကိုတယောက်ရှိတယ်ဒေါက်တာပိုင်ဆိုးနိုင်နိုင်ငံညပြန်လာမကြသေးဘူးပေါ့အခုလောလောဆယ်မင်းရဲ့အနှင်းလေးကိုအုပ်ချုပ်နေတာကအဲ့ပဲဟုတ်ဒါပေမဲ့အချိန်တော့မဟုတ်တော့စင်ကာပူမှာဘောစီတယ်မင်းကပါလေမာနကြီးမဲ့ဆိုလို့ရှိရင်ကြီးလောက်အဲ့ဟာမင်းတို့ဘောလာနာမည်ကယာစလို့ခေါ်တယ်အေးယာစနဲ့တွေ့လို့ရှိရင်အဲ့ဒီမာနရဲ့အကုန်လုံးပြာကျပြီးတော့မှုန့်ဖြစ်သွားတယ်သူကလည်းခွင်းငါကလည်းကင်းမော့ပေါ့ယောက်ျားငုံတော့မလုပ်ချင်အရမ်းလာပဲနော်ဘယ်သူလဲမသိဘူးနေတရားကြည့်ပါဦးသူ့ကိုမသိပါနဲ့ဟမ်မသိရဲ့ဟမ်သူ့ပါလေနေဝင်ကိုပဲသူအာနေဝင်မလားလောမမမြူကြီးအရန်လာလာရေနော်ဟုတ်တယ်ပါကောင်မလေးတော်တော်ပြောင်းလဲသွားတာအာရှုံးပြီငါလုံးဝကိုရှုံးသွားပြီမစ်တော်တယ်ကွာငါလုံးဝကိုထင်မထားတာဒီမှာတကယ်ကြီးအဲ့ဒါငွေပဲကွာအိမ်ငွေဆိုတာလောကကြီးကို99ရာခိုင်နှုန်းပဲတည်ပေးထားတာအေးငွေရှိရင်ကဘာကြီးဝယ်အောင်ပြောင်းမပြေလို့ရတယ်
好吧，哥。该罗明天个嘞，先考牌嘛，啊，上岗。哎，罗刚给你带，搞完了没得没得下边没，没不罗啥子呢，表。好的好的，我来都包住嘞，没让老杨表。跟你家在嘛，哦，你弄啊嘞，对吧？对，我弟弟弄不赢老家嘞，真不太讲。对，我挺 busy 嘞，没耐心。对，你来没平台的，没耐心。爷苦了老些了，你弄啊不会记不得你啊嘞，可哪里生气？没有不对啊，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 没
Minas gao na no. ยาซาชุชุซันซันมาล่ะอากิซาเลยเปียวเซมมาไม่เป็นจนล้านจนลงมาล่ะหึอกูเลยเปียวเหมือนกันนะอากิซาเปียวไม่เป็นอ่ะเลยไอ้หลูเดี๋ยวเทมไม่เนี่ยเลยนะไอ้หลูเทมไม่တော့เปียวไม่ออกเสร็จอ่ะเทมมาเปียจนอลุกิซาเลยไปเลยอากิซาเลยเปียว
တယ်ရုပ်ဒီနေ့ရှိုးပဲလုပ်မှာလေအမှန်တည်းလို့ပဲစီစဉ်ပေးရမို့လားယာနေ့တိုင်းကတော့ပဲစီစဉ်ပေးနေကြတယ်အဲ့ရှိုးပဲကြလို့ရှိရင်အဲ့ကောင်မလေးကိုကျွန်တော်ပါစေချင်တယ်ငါတို့ကျွန်တော်စီစဉ်မယ်ဆိုတော့တင် No ကျွန်တော်အားရမသိဘူးဒီနေ့ရှိုးပဲကြတော့သူ့ပါပြအောင်ပါစေချင်တယ်ငါတို့အားကိုးရတယ်ဗျာနော်เอกรีเฮ้เอกรีพวกเขาอะไรไม่เจ้าล่ะไม่เจ้าไม่เจ้าสุรุจันบาลุเปลี่ยนทูนี่แหละยังงาไลฟ์ไม่เอาชะเนี่ยเนาะไม่เอาชะป่าวกว่าว่าไม่เอาเปล่าเสียดิชิวะกูดิเนี่ยซะพี่รอแม่งควีนละขอบอ่ะล่ะฮะพี่ๆออว่ะควีนลิQUEEN Queen ဘီယမ်မာကိုဘွားရဲ့ဘီယမ်မာဖြစ်ပါဘူးအယူအယူမဟုတ်ပါဘူးကွာကိုနာမည်ကရှာစဘယ်သူကမင်းနေလို့လဲမင်းမေးလည်းဖြေရမှာပဲလေရှာစဆိုတာဘီယမ်ကိုအီဂရီဆိုတဲ့ဘီယမ်မာလေးတစ်ပါးကိုလိုက်ရှာမြတ်ချာလာဟုတ်တွေ့သဲသိလိုက်ချာရှေ့အမြဲဆုံးမောင်းထွက်ဟာတော့ဘယ်တော့မှမအားလို့ဒီတားကြည့်လို့မကတ်တယ်ပါဆင်းပါနော်တပည့်ပါဘယ်သူ Name is so me ဘာ Koi Koi သူညနေကမင်းကားနောက်ကိုလိုက်လာတယ်ကဲကားနဲ့ကောင်းပါတယ်ဟာမသိပါဘူးဘလို့တင်ပါလဲကိုမသိဘဲနဲ့ဒီကောင်ကရှမ်းရှိတီရောက်လာပါလားမင်းကောင်မကြားနဲ့မှန်မှန်ပြောကထိုင်ကဲပြောအဲ့ကောင်ကဘယ်ရလဲမင်းနဲ့ပတ်သက်ဘူးလုံးဝမပတ်သက်ပါဘူးကိုကြီးရဲ့အဲ့လိုပဲနောက်ကနေကောင်းကောင်းလိုက်နေတာလုံးဝထောက်မကျိုးရဲ့ကောင်ကြည့်လို့မရမင်းကိုအဲ့လိုလိုက်နေတာဘယ်လောက်ကြာပြီလဲဒါနဲ့မှနှခ
မင်းနဲ့ဘယ်တော့မှတွေ့တာလဲတမားတွေ့ရတယ်ဘလို့တွေ့ကြကိုကြီးကလည်းမိခွန်းနေများလိုက်တာနှင်းပွေရသူ့ကိုစိတ်လဲမဝင်စားဘူးခေါင်းနဲ့လည်းမထည့်ထားဘူးဂျင်းနဲ့မင်းအဲ့ဒီကောင်စိတ်ဝင်စားဟုတ်တယ်မင်းစိတ်ဝင်စားရမင်းတို့ဒီကောင်အခုလိုမျိုးတစ်ခေါက်ခေါက်လိုက်နေပါစေမင်းတို့ရုံစိတ်ဝင်စားအဲ့လိုကောင်မျိုးကိုမင်းခါခါတီးတီးညင်းမယ်ဆိုမင်းမတကိုရလေနင်းမမတို့စိတ်ဝင်သားရာသူနဲ့လည်းမပတ်သက်ချင်ပါဘူးမိဘချမ်းသာလို့မြောက်နေကောင်အထင်ုံမကြည့်ဘူးမင်းကထင်ကြီးခိုင်းနေရမှာစာမွေးဝဲစစ်နေတာယောက်ျားတစ်ယောက်ကိုမင်းနာမှာတဝဲလည်နေဖြစ်နေမှာညို့အဲ့ဒါမင်းတက်ရမယ်ဒီကောင်ကိုရလေနင်းပွဲအဲ့လိုမျိုးမလုပ်ရပါဘူးမင်းကနင်းပွဲမဟုတ်တော့ဘာပဲတခါပြောရမင်းကအေဂရီဖြစ်သွားအေးမင်းသူ့ကိုစိတ်မဝင်စားဘူးဆိုရင်မင်းသူ့ကိုလက်စင်ပေါက်ပေါက်ပေးရမယ်အေးဘလို့ပေးရမယ်ဆိုတာငါမင်းကိုပြောပြတာပဲမင်းငါခိုင်းနေတယ်ရှင်းနေတော့ကတော့တော်လို့လို့ပြောနေတယ်ยาซ่าเนี่ยดีที่มาลุไล่ล่ะแหละงาดีมาลุลงเนี่ยเนาะเอ๊ะงาไอ้อะลุลงดาวเว้ยลาจี้เนี่ยเนี่ยดีโลปုံสันမျိုးอยู่เนี่ยดีโลกะเนี่ยอ่ะงาไม่คันซ้าไหนมันเปลี่ยนถั่วซะบ่าเนี่ยงาก็ย้วยเนี่ยฮะย้วยอ่ะอูเนี่ยงาบ่ามะโลเลยสกาเปียวจี้เปียวถูกป่ะป่ายซูป่ายเนเนสกาเปียวยิ้นไล่นะเนี่ยบ่รู้เลยฮะเนี่ยเบิกกันนี่จ้ะมาเค้าไม่ได้มาสายมากวยเนี่ยนอกก็ดีโลปูนันမျိုးတွေဝက်စားပြီးတော့ဒီလိုမျိုးတွေရရမယ်ဆိုလုံးဝလက်မခံဘူးဘာမှကြိုက်ငါဒီလိုဝက်တာဘာဖြစ်နေလို့လဲငါကတာဘာဖြစ်နေလို့လဲငါလှုပ်လှုပ်နေရနော်ဒါနေငါငါတငယ်ချင်းကိုနေလာစော်ကားနေရနေခုထွက်သွားတော့လုံးဝမတော်နဲ့ဒီဆက်ပြီးတော့ဒီလိုပုံစံမျိုးတွေဝက်ပြီးဒီလိုမျိုးတွေကနေအောင်လို့ဆိုရင်ဒါဒီ shooting တစ်ခုလုံးဖြတ်ပလိုက်โอเคစမ်းကြည့်လိုက်လေနေငါမျက်နှာကိုထပ်မတွေ့ကျင်တော့ဆိုလို့ရှင်စမ်းကြည့်လိုက် Queen ငါနေ့အရန်ချင်မှန်းသိလို့သလားငါ့ကိုအနိုင်ကျင့်တယ်လောက်နေစိတ်ကြိုက်လို့ငါနေ့ဘာမှမပြောတော့သွားပြီကိုကြီးခေါ်ရစော
မဲမျိုးစစ်ဗီဒီယိုရိုက်ခွင့်ကိုရာဇာဆိုတဲ့ကောင်ရောက်လာတယ်ဆိုကိုရုပ်သူပြောရလဲတည်တာလားဘာမှမျက်စိတွေနားတွေအများကြီးရှိတယ်ပြောစမ်းပါသူမင်းကိုဘာတွေပြောလဲဘာတွေဖြစ်ကြလဲအဲ့လိုပုံစံမျိုးရိုက်လို့ဆိုပြီးတော့ပောက်ကွဲတယ်ပြီးတော့ရီသားစကားကိုလည်းအော်ပြောတယ်စိတ်တူလိုက်တာရမ်းတယ်စိတ်မတူလိုက်ဘူးအဲ့လိုဖြစ်လာမယ်ဆိုတာငါကြိုတွေ့ပြီသားအဲ့လိုဖြစ်လာအောင်လည်းငါတမင်စီစဉ်လိုက်တာဘာလို့အဲ့လိုလုပ်တာလဲ။ရိုက်ခွဲမုံမှာရံဖြစ်ကုန်လို့ရှိရင်နှင်းဝဲပဲကောင်းမှာလဲ။ရှုပ်ကုန်မှာပေါ့။ဘာသူ့ကိုမစားချကြွေလိုက်တာ။တန်ဟတ်တော့တာပဲ။အေး။ဒါပထမအောင်ဆုံးစေ။နောက်ထပ်တဆင့်ချင်းတဆင့်ရင်မင်းသူ့ကိုခြေနေအောင်ထပ်ပြီးစူးစမ်းရမယ်။ကိုကြီးဘာရှောက်လို့များလဲ။ไอ้กาโมซาตะคู่ซอตะเกเล่มแม่ปုံเนาะเนมวยตัวจောက်ดิฮะบ่าละจောက်อ่ะมาดิเอ้งาไข่เนี่ยไอ้ไอ้ตาหลุ่ซั่นมาดิมาเม้งาเตซูเตရှင်ซูရှင်ซูเรอสินမျိုးกูหยอดล่ะเลยเอลอเมียวเลยไม่ผิดจิมาอูเนมวยตัวเนี่ยบาซูบามาไม่ปะทะจินล่ะโกอี้เนมวยตัวเนี่ยวุ้ยนี่มะซิနောက်ကြတာတိတ်နောက်ကြတာမင်းသူနဲ့ဘလောက်ပဲဝေးအောင်ပြင်ပြဒီကောင်မင်းနဲ့အနည်းဆုံးနေရာကိုမရောက်ရအောင်လာနေဘူးအေးမင်းချေဘွားအောင်ပါဒီကောင်ကြရှုံသွားမင်းနည်းနည်းလေးထပ်ညှို့လိုက်အဲ့ကောင်ယူသွားလိမ့်မယ်ပါမလေးကဘုလိုလဲရတယ်အဲ့ဒီပါမလေးကဒါမြင့်ကြည့်တဲ့ချီလေးကိုကာတိနေတယ်နော်ဟုတ်ပါတယ်ညိကဘာဆိုလို့အေးညိကြပါမလို့ဟိုမှာလာနေပြီမေစေးထားပါမေယာအဲ့ဒီကောင်မလေးအကြောင်းကိုကျွန်တော်အားလုံးစုံစမ်းခဲ့ပြီဘာမှပူမေပါနဲ့အဲ့ဒီကောင်မလေးနာမည်ကဧကရီတဲ့ဟဲ့ဘုသူသမီးလေတော်ကြရှုပ်ရှုပ်ရှည်ရည်ဖြစ်နေပါဦးမေဟဲ့ဘေးရထုတ်တယ်ကိုမျက်လဲစိတ်ပူပဲ
ไอ้กำมาเลยมีอยู่เรื่อยไปเลยติดชาสงสารเนาะมีสุราเล่าเงินตาเอ้ยมีอะไรเล่าหน้ามาพี่เราจ้าเราไม่มาเองเมื่อตาเลยไอ้กำมาเลยมันไอ้กำมาเลยพี่ในวีลูตุ้งเงินจีนเสียงอาจ้าเก็บบีไอ้กำมาเลยอะสวยจริงมีอยู่จริงอะกว่าเนี่ยมีจีก้าไม่มีอะไรยืมมาตัวยืมที่ไหนเนาะสาวลูกยี่ลงงานในลูกเตอูดีป้าเนี่ยทอเอ็นซีรู้ยัดตัวมาเลยอูดีป้าสุดาโรจันนนท์ก็พี่ไปเอ้ยตัวเลี้ยมีอะไรกว่าตัวเราคุ้มชานารามีมีกำมาเลยมีบารียาตัวมีบารียาเงี้ยลียาสาวลูกอูดีป้ารู้ว่ามุ้ยซาทาร่าเลยตัวมากูเดียวสิเลยเซิงหัวนี่เลยพี่สิจะเอาไปยาบิดาเลยเฮ้ถ้าสมพี่ได้บ่าวงานมีอะไรกำมาเลยรู้จะเกจใจแล้วรู้แต่ฉันไม่เจียวเมย์ก็จะรู้จริงจริงมีอะไรเสียอะไรพี่ได้บ่าวเมย์ไม่เป็นไรก็โอ้ผมมาลาวไปบ้างไม่มีแกมีตาจีรู้ไหมไม่เห็นตาลาวไม่เอาแม่พ่อไม่เสียชีวิตเลยมีเลยพ่อรู้ติดชาบิโอซะมันยานี่เนาะมามาบิโอมีเอกรีสุดเลยกามาเลี้ยงดีแก่ใจละฮะงามีรู้ชีนี่เบ้ชีนี่เบ้เสียงอยากไปเลยพ่อตีเจนบิโอชีนี่เราไม่กังลงว่าไม่กังพ่อเองเอ้ยมันน่าจะจีเหรอบิโอตอนละลงอ่ะเปลี่ยนไม่ชิวอ้าวแม่งามีหลุหลุမျိုးเปลี่ยนไม่ชิอ่ะดิอ่ะบ่มองหลุโรณีซ้ํามองณีซ้ํามองแม่อ่ะบลูผิดอ่ะแหละอะเย็นตรงอ่ะรอเตี่ยวไม่ก้าวรู้สิงเตี่ยวเปียงสู่บดุมาอตีไม่จําแม้อเปาะไปต้วยนี่ล่ะอะกูจะมาบลูผิดอ่ะแหละบาเลยดิเตี่ยวกูแม่อ่ะอตีบอกจีล่ะเปียวซ้ํามองตาแม่นี่แหละดีกว่าแดรี่ว่าตาลิตู่มาเมียเต็มมาแกเมมี่เมมี่ก็เปล่าตัวพี่ตู่มาเมียเต็มมาดิจ๋าเลยเนาะเมมี您不问你呢哎呦没有别多几了呢别多几了今天我屁屁提到我屁屁可能来吧提啊没你的呀都没你们刚入手臂比我们变坏今天来没那盘我不上没的哎呦没有把屁进入是卡萨奇尼亚给表达些没有你把楼刚好哦，你妹人之前你也有性格，用电你路，故意你妹有性来表白啦。阿老董啊，钱么阿乌天呢？地方阿老的钱妙呢？哦，没之前的熟悉呢，没得那等下真的考到来不？比哦，比嘛么地来，有屁嘛熟路先来表啦，来不来呢？你看我刚才说我在等你去吧啦。嘿呀那边是你们这个家族就这多。你刚才说我来接啊我刚才你们。哦妈我可能来接是呗。你说我哪路我没你们路追我也比较有钱来边喏哼这就对。比我没你们上不着喏。别吧嘿别吧嘿。别吧嘿嘿我没你们下对你们。你不管了，不如去打雷不如去打雷。我搞一下大把牌没，我有现金嘛，都不如顶了。打雷，你不要来了。所以话嘞，不然我们那个房子还有，你怕是真的不要来了。
Happy birthday to you. Happy birthday to you. Happy birthday, dear my king. Happy birthday to you. Happy birthday, my queen. My queen? ตอนนี้มื้อนี่เลยเผาหน่อยมื้อนี่จะหมดเลยป่ะเนาะหมดเลยป่ะเนี่ยเลยอ้าน่ะสิอ่ะยอตอนนี้ดมื้อนี่ละซะ ไม่ยอมเล่นจะต้องไม่ได้เชื่อเนี่ยนะสุดท้ายไปแล้วเนี่ยติดไปโอ้โหไปสุดท้ายเล็กหน้าบัวโอ้ไม่ยอมเสียตัวจีล่ะสุพี่น่ารักซ้อล่ะไม่จีบพี่บ่าวยาตาบัวยกเสียงแท้ที่ลาไปแล้ว Winnie surprise หลุดจี้ใจยังจุยไปถั่วล่ะที่กองตลอดเนี่ยน่ะเปียงแล้วกองเมย์ตูไปได้เล็กส่งเลยไม่อยู่แก่อูมะล่ะ กองตู้ใช่มาဖြစ်စီဖြစ်ခဲ့ကောင်းတယ်အဲ့လိုအကောင်မျိုးအဲ့ထက်ပို့ပြီးတော့လက်စစ်ပေးရအောင်ပါမေတ္တာတယ်ရရအောင်နော်ကိုရနင်းပွင့်အတွက်ရုပ်ရှင်လေးတပွဲစားတော့အချိန်မပေးနိုင်ဘူးသူကတော့နင်းပွင့်အတွက်ရုပ်ရှင်ကြီးတစ်ခုလုံးလာပြီးတော့အချိန်ပေးပြင်စင် นี่ปุ้ยอ่ะโกยหลูจ้ะคาคาดีๆซะๆนี่ปุ้ยตลอดยัดเสร็จไม่มาเดียวเป๋มิ้งอ่ะดีกว่าตะนาเนี่ยนะหอดดิมันน่าเบื่ออ่ะนะดินี่ก็มีตะนาว่ะโกยอ่ะตาบาโลอหลังงงเนี่ยพาโลอหลังอ่ะญุจี้ๆเนี่ยยัดเสร็จเนี่ยโกยนี่ปุ้ยมีเนี่ยเลย ไม่ออกมาไม่เปล่านะไม่ติเสียหรอกไม่มาติขึ้นเลยสิอ๋อแอบบ่ล่ะติขึ้นไม่ใช่ซุนเปล่าๆเนี่ยนี่พวกอ่ะกูอยู่ป่ายเนี่ยยกไปเลยทายาเนี่ยเสียตัว
ไปบ่ได้ขึ้นเลยบ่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 ขึ้นเลยบ
我别弄了。哦，OK。今儿我干，把票都还没丢呢，忙呢呢，土也多了，这车老挤逼巴了，还没。哦，你干嘛呢？你怎么一看呢？嘿，强子，你把那拿来。 干的没做了，好了，我牛逼啊！他们家的都死人了呀！好，快走，俺俩你家的，把票留来。你问我，要啥不好做的？讲干的没做了。哎，都快把票。俺留了，要不得，要不得。要留。都赔那五里八地，你给啥五里八地工资？哎，麻烦收票。OK，你把票子拿带你了，五里八。 你不用，俺给买水，屋里拉也打，搞点别的。嘿，把你别搞那嘞，别弄那嘞，苦呗。俺俩屋里拉我，俺给碰上比表比不。你不用，苦在钱里打二把，俺不算现代味的，他们家别不着来。小子，你这把老大嘞，搞苦眼。小子，表脸都搞苦眼了。你老老娘，你别没吃不着，小子，你苦搞眼。 喂，你把我弄好了，蒙你了嘞哈！我把把别吃了嘞，我把我别没吃来了嘞哈！嗯，我把你吃了，我有来没哈？你谁的？哎，有，你啊，有呗，你要多多看有呢，有。你搞苦眼了，你们眼搞我苦心嘛？我们老人。 滚你哦！你俺不听你了，你骂我？你俺不听，你不听，你不听，你不讲你！老，你俺谁在老？不听你，我打来哈！你俺不听，你不骂我，我最大的高呢，最大的还我。有搞有，没来家这个俺俩没有呢，你俺没听你了。你俺老没有也是老龙啊，你俺没呢，你俺没呢。我把不没呢了呀？你俺吃老俺不老老俺们嘞？ 你谁在讲俺来你没搞啊？你搞我把不拢包你了嘞？俺你要烟吃的，酒不沾吃的，你不让吃哪里对了？俺你不丢了？那别吃了，俺不弄了。你吃过药，俺不弄你别啊？滚别！俺没你了呀！俺可一点不为。 比如，我有什么路呢？来，你闹什么呢？我闹高考没来呢？我什么？俺老那边吃下了，我自家是明年拿糖没，一月没带呢。你爸老来台是天南街那边帮着，俺没呢。过夜去呢，过俺们家住着。俺老那边俺天气啊。俺也跟侬太老没熟了，俺老得去边吃。 现在不。OK。Sorry，贵啊。我也没话了。俺哥手上没交的钱呢嘛。
ဟောစင်မစိုးပါနဲ့နော်ဟောစင်မစိုးနဲ့နော်ဒီကိုပဲဟာနာနေလို့တော့ဟောပေါ့မရှိမဖြစ်လို့ပါဟာနေဘာဖြစ်သွားလဲဘာဖြစ်သွားလဲလေလို့ဘာမှမပြောဘူးဟုတ်ကောဟုတ်ကောပါပါဟိုးကိုရကွင်းကိုချောတောင်းလို့မရဘူးနည်းနည်းလေးလွတ်သွားတို့အရင်ချက်လို့တို့ကြည့်အောင်ပါမယ်တို့ကြည့်အောင်တော်ပါတော့ကွာသမီးနဲ့အိမ်ပြန်ရောက်နေတယ်စိတ်ကိုထိန်းလိုက်ပါတော့တက်ပါတကောင်းတက်ပြေးစီတာမင်းကမင်းတော့မင်းပဲမင်းကမလောက်ပါနဲ့ဖားလေမင်းကနားနေရလားမင်းကတကောင်းကနားနေရလားဟမ်ဟုတ်ပါကိုကြီးဟုတ်ပါဘာပဲဆိုရောတော့ထိန်းပါပါတကောင်းပြည့်လို့ရှိရင်ဥပဒေတိုင်းရှင်းမယ်ဟဲ့ရာသာကွာမင်းမိပါရတာကအကုန်သိတယ်နော်အခုလည်းဖုန်းဆက်ပြီးလှမ်းတိုင်ပြီးပြီနောက်တစ်ခါဆိုလို့ရှိရင်ငါတို့တိခါမှမဟုတ်ထွက်သွားရသွားเนี่ยไม่ต้องตั้วแล้วပြောနေရလေตั้วยาดาเปลี่ยนเนาะพูดดิล่ะก้าเลี้ยวจิบ่าวโผล่หลุดไล่ตาเนี่ยย่าเสียกูไม่ชื่อแช่เสร็จไล่จ้าเนาะဒီကောင်တွေကဘာမလို့နေလာရဲ့သားဒေါ်နန်းကြာညူရဲ့မြေကိုလာထိရဘာကောင်တွေမလို့လဲဟမ်အကောင်လုံးကိုတရားပြန်ဆွဲပြီးအားလုံးဖမ်းချုပ်ဖြစ်မယ်ဟဲ့အောင်မင်းကိုထိုးတာသူ့ကိုပါတာဟိုဘသူပဲဖြစ်ဖြစ်ကွာငါကြောင့်သိစေရမယ်နင့်ပါဇက်ကိုပိတ်ဆဆနေလာအခုစမတာဘသူကစမတာလဲဟမ်နင့်သားကောင်မလေးကိုအလို့ဘသူပဲကားကျင်ပြေးတာမလားခုတစ်ဖက်ကသွေးဆောင်ဖျန်းရမှုမတည်ဘူးနဲ့ပြန်ပြီးတရားဆွဲရင်ဘယ်လိုလုပ်မလဲကတုံးရဲ့ဒီကိစ္စကိုမင်းဘာမှဝင်မပါနဲ့မင်းကလေသမီးတို့တော်မှမထည့်ရတဲ့သားလေးအခုလိုမျိုးလှုပ်လှုပ်လိုက်တာကောင်းလားမတော်လို့ကြိုးပဲ့သွားဘယ်လိုလုပ်မလဲအခုမတော်မြတ်သားကိုခေါ်ပါအောင်ခေါ်ပြီးပြီခေါ်ပြီးပြီမမေကျွန်တော်ကတော့ဒီကိစ္စကိုလုံးဝမကျေနပ်ဘူးလုံးဝကိုမကျေနပ်ဘူးမမေဟာနေပါဦးမင်းကလေဒီယာမောကိုဘာဖြစ်လို့အသေးအတန်ဖြစ်နေရလဲလောကကြီးမှာမိမအဲ့လောက်တော့ရှာလာကွာဟုတ်သားပဲမြည်လေးရဲ့ကိုပေါ်မှာပြန်ပြီးမချစ်နိုင်တဲ့မိန်းကလေးကိုဘာဖြစ်လို့ဆွဲလာနေရတာလဲဒီလောကမှာမိမတွေအများကြီးလှလှချော့ချော့လေးနေအဖို့ရှာပြီးပါပေါ့နော်ဟုတ်ရဲ့လောကမှာမိမတွေပေါ့တော့ဟုတ်ပါတယ်ဒါပေမဲ့တားလို့ချင်တဲ့မိမသူတယောက်ပဲရှိတယ်ဗျတားရဲ့တားတော့ဒီလောက်ထိခါးခါးတီးတီးဖြစ်နေတဲ့အတိုင်းဝမ်းမိန်းကလေးကိုမမကြီးတော့လုံးဝသဘောမတူနိုင်ဘူးနော်တားရှိဆက်ဖို့မစူးစမ်းနဲ့မမကြီးရဲ့တားလို့သူနဲ့ကြောင်မှာဘာလို့ကြာရှုံးတော့မှမသိတော့ပါဘူးဗျအတူချုံမမရရင်ရွံ့ရွံ့မရွံ့တေသွားလိမ့်မယ်မမကြီးစဉ်းကြီးရတယ်ပြောအမမတို့ကမျိုးဟဲ့မီးလေဟဲ့မီးအခါခေါမလေးတော့မမီးခေါမလေးနဲ့တော့မမေမီးကမရတော့ဘူးဟိုအမရုံးမထနိုင်အောင်ညှို့ထားပြီးပြီနေစားမအောင်ငါမီးလို့အဆအဆအရာရာပြေဆုံးချမ်းသာကြွေဝနေတဲ့တထီးသားကိုမြင်းတယ်ဆိုတာထူထူစမ်းနေဘာမဆိုလိုတရနေတဲ့ငါမီးလေးပထမဆုံးအချိန်အရှုံးပစ်လိုက်ရတယ်မိကလေးပဲဘယ်လိုမင်းကလေးပြောလဲဆိုတာစုံစမ်းကြည့်လိုက်အောင်ပဲတကယ်ချင်းမင်းအရင်တော့ညှိုးနေတယ်ခုနေလာတော့မိသားစုကိုစိတ်ဆင်းရအောင်လုပ်နေတာအဲ့ရက်လိုက်ပါကွာလူမှကြိုးမရှိအကောင်လုံးစိတ်ဆင်းရရလေငါဘာလုပ်လို့လဲခုနေလာရတာသူ့ဟာသူပြေးပွင့်ကိုလာကြိုက်ငါဘယ်တက်နိုင်
ถ้าแบบว่าไม่เน้นมวยคุณโดนหรือได้ยัดไล่ไปแล้วดีแต่บ่มันไม่สับไปแล้วตัวมาบาปีมาไม่ใช่แบบนี้มันต้องช้าอ่ะมันไม่ได้เอาหรอกฮะทำไมอ่ะอารมณ์ตามีอยู่ตัวเองบอกว่าเลยคุยมองตัวเราบ้าช้าแก่ลงมาจะยาละอารมณ์แบบมาประตูสีแก่เอ้ยวัวตัวเราบอกว่ามึงกูเก่งเลยได้เลยตัวงาตีเสียจินะ อาจารย์มียาจ้าว่าสวยชัดดีกว่าอันนี้เนี่ยผมอยากทุบยังไงเราฮะตัวเราเยอะสุดเอาไว้ก่อนเอ๊ะงาขันซ่าแก่ตัวเราตาตัวเราไม่เป็นขันซ่าเลยจ้ะลูนี่เลยสุดงาตีสิจินะมีสิจินะมาเหรอลูสุดกูพิวเรกันกูสิวเปลี่ยนเลย จู่ๆเด็กเพี้ยนตัวหามาไปสัวบ้าไม่รู้มีอะไรมองเดียวบ้ามันใส่ในลุงเงี้ยเดียวสิวแล้วเส้นแค่นี้เฮ้ยนี่มวยยงพวกตัวยาจ้าวเด็กแก่แก่ใจตัวไม่รู้เรื่องใจไม่เสียบอกว่าใจเลยปีนซ้ายไปเลยถามว่ากงเต้ไม่ได้ตัวเราไม่ได้สุดก็ความอิจฉา ไม่สู้เนี่ยรู้เรื่องในโลกนั้นช้าหนิกระซ้าไปดูหนูจีเนี่ยมันกระซ้าหนิรับไปเฮ้ยเอาไปสู้เชื่อสู้ละสิ่งที่เราคุ้มมาดีไม่ช่วยเราอย่างอีกอย่างหนึ่งไม่เอาบุญหรอกเราสู้เพื่ออะไรมาเชื่อสู้ละเอ๊ะเชื่อสู้ เสียชีวิตไปคู่ไล่ด่านเนี่ยดูอยู่อ่ะอยู่จ้าเด็ดอันนี้ติดยาเลยมันก็สามีสิเฮียอาขาสามอ่ะต้องช้าเอ้ยเสียสุดละต้องช้าได้ต้องหุ่นเนี่ยไม่เอาไม่สั่งจี คนนี้ฮะกูยี่เนี่ยกูเสียรูปอยู่ไรนิ่มพูดเองกงใจกูยี่เนี่ยยาซาโรมีดาสุบาริพิเคจ้าพิเคจ้าเรียรู้จ้าอย่าท้าเลยบ่หนิมตีจินะมาตีลงมาพิบูนิ่มพูดตีจินะกูยี่อาบาลูยาซาโรมีดาสุอะเราคาคาดีดีมองอย่างนั้น มองดีแล้วเสียจังเดียร์สิเกลือเทเกอร์ไปสู้เหยียบเพียดอนนั่งจานอยู่เองก็กำมองแต่มาก้ามาวิตุเพียสงนอตุลตามีอยู่ตั้งนานแล้วสุริเอ็งบอกขอเตียนไล่เดไปสู้มีอยู่เอริเอ็มาเอ็งบอกเอาลูกข้างไล่ด่ามาตุลตามีอยู่อุนีลาขอเตียนไล่ด่าเจ้าสิไปสู้มีอยู่มุสุมา เงี้ยเงี้ยเงี้ยหลาร้องป่าซาชีเนี่ยอุ้งนี่ล่ะดูเลือดด่านเนี่ยตู้มีเจ้าหน้าไปไปสู้เงี้ยเงี้ยเนี่ยตาดีอุ้งนี่ด้วยเนี่ยแต่เองน้องเจ้าว่าดูมาไม่เยอะเองตู้มีอะไรตาของเจ้าท้าปีเนี่ยนี่จะอะไรสิเลยสุดาเนี่ยที่มีอุ้งนี่เงี้ยแต่พี่เนี่ยอุ้งนี่ลายเปลี่ยนยาบ้าเจ้า ลิงกูมาง่ายอย่างเจ้าโคตรเลยเปล่ามาง่ายอย่างเจ้าโคตรเชียวฉันมาที่รู้ไม่มาอยู่บ้านอากูยิ่งอยากถามจริงจังที่รู้ไม่รู้เจ็บยังไงเจ็บยังกูแล้วฉันมาที่รู้ไม่มาอยู่บ้านของเราบ้านเราไม่มีทางเข้าเลยเฮ้ยมาอย่างเจ้าเจ้าหนังไม่ได้เก่ามาไม่ที่เก่าก็ไอ้เนี่ยเนี่ยบ้านเราไม่มางั้นเราช่วยตัวเราเนาะย้อนไป เราสิเก้าสิเราถอดมาเนาะเนี่ยเชื่อเราตีเราดิเฮ้ยมาเอาเจ้าเนี่ยชูสาวเราอายาไปเปล่าเดี๋ยวนี้จะเจ็บถอดตัวเฮ้ยถอดตัวเราเปล่าเนี่ยดิเนี่ยเชื่อไม่ใช่หรือล่ะตัวเราเปล่าเนี่ยมาล่ะเฮ้ยตัวเราตามไปมาเท่าไหร่เดี๋ยวสวดทุกเลขสักว่าตามไปแล้วจะสวดทุกวันรังถ้าเราแบบเฮ้ยไปสู้กันเงี้ยไอ้มีดาวสุดยังเส้นหนาเนี่ยตัวมีดาวสุดเอ็มบัวเส้นเนาะ
tu mi la chi ya de tu wei yang cha bi zai dan phwin ne pai so sai na on de thi tu mi yong gan mi lo chang tha bi ne pai so sai na on de hne ma be tu mi kan sa phit de khwe sai ku da ma so lo pai so a khwe sai ku da sai lo lai sha da ba me ngwe ma phit ke naw song chan ya ma ya de so ဦးနေလာတော့အိမ်မှာကိုကြီးသွားတောင်းတယ်ဦးနေလာဦးနေလာကျွန်တော်ပိုင်စိုးပါအရေးကြီးလို့ပါဗျာခဏလောက်တွေ့ချင်းလို့ပါဦးနေလာခဏလောက်တွေ့ချင်းလို့ပါဗျာဦးနေလာဦးနေလာခဏလောက်တွေ့ချင်းလို့ပါဗျာဦးနေလာ啊ဦးနေလာခမရထွက်မလဲချမ်းကျော်ဦးဝင်လာမှာနော်ဦးနေလာအဲ့ဒီကောင်လေးကိုငါချန်ရှင်းရအမြဲဆုံးမောင်းထွက်သွားကုလို့ချစ်စုပဲပါအဟဲ့ချန်ရှင်းမှာစူညံလာလို့နဲ့မင်းတွေ့ချင်းချန်မတောင်းမှမရှိဘူးကွာသူတို့တောင်းမှပါလေဗျာသူတို့မရှိဘူးဆိုရင်လည်းကျွန်တော်သူတို့ပြန်ဟုတ်တယ်ဒီဆောက်ပါမယ်ဗျာကျွန်တော်လည်းသေစီပြည့်နေလို့ပါဘုလို့ရဲ့ဟာဘုလို့ကျွန်တော်တောင်းမှန်ပါလေဗျာအရင်အရေးကြီးလို့ကျုပ်ကလုံးလိုက်လိုက်တော့ကြိတ်အဖိုးကြီးပြောမိတယ်ကွာမင်းဘာလုံးမလို့လဲဘာလို့ကျင်းလဲကျုပ်သိမ့်နေစလို့ကျင်းတယ်ဗျာဘာသိမ့်နေဟုတ်တယ်အေးပတ်စံသိမ့်နေစကျုပ်ပြန်ပေးမယ်ဗျာကျုပ်ရောက်ကြခင်ဗျားတို့တွေကျုပ်တို့သာပြီးအိမ်ဘုရားခွေးမောင်းသလိုမောက်ချခဲ့တာအခုအမေနေမကောင်းပြီသွေးရဲအဲ့နေပြီဗျာမင်းအမေအတွက်စေဘုရားကစေကူကိုသိမ့်နေစမလို့ပါဘူးကွာလူတယ်ဗျာအမေဆေးဥတက်ပြီးကူရပါအမေအဲ့လိုခံစားနေရတာကျုပ်မကြည့်ရဘူးဗျာကမ္ဘာတော့သိနေတယ်ဆိုဘာမှမရှိပါဘူးဗျာ20လေးပါဗျာမပေးနိုင်ဘူးကွာဦးနေလာဦးနေလာကမ္ဘာအဲ့လိုလှုပ်လို့မရှားဘူးနော်ကမ္ဘာအဲ့လိုလှုပ်လို့ရှိတယ်ကမ္ဘာကြုံမယ်ကိုစုံရဲရတယ်ကိုကြုံရဲနိုင်မယ်ကမ္ဘာတို့မိသားစုအဆက်ခွဲမယ်အေးကမ္ဘာလူရောပါဆိုတာအားလုံးပြန်လုံးပြည့်မယ်ဗျာမင်းမကြိုင်းနိုင်တာလေဒီလိုလောက်ဖို့ဆိုကြံစည်ကြလာရအောင်ဟမ်မင်းလိုချင်တဲ့တိန်း30ပေးလိုက်မယ်နောက်ကိုဘယ်တော့မှငါတို့ဒီသားစုလို့မပတ်သက်ပါနဲ့ဘေးဘာဆက်နေရလာပြီဘေးရဒီစီဟုတ်တယ်လို့ရပြီနော်ဒီဘာမှဖြစ်တော့ဒီတကူကတော့မှာပြီဘေးစစ်ပါနော်အမေမင်းလေးစောင်းမိကွာကိုရုံနဲ့ပွင့်တနာလိုက်တာ
ကိုကြီးနဲ့ရှင်လို့ရှိရင်နင်းပွင့်ကြုံနေတော့ကြတယ်ဟာပပလေးပဲနော်ဘူးနေကိုရှင်းပြနေရဆိုတော့လေမာမန်ကိုစဉ်းစားချင်းချင်းပြီးဆုံးဖြတ်နိုင်အောင်လုပ်ပါဒါစားပါတော့မိသားစုနင်းကိုကြီးဘာကြောင့်မုန်းနေလဲညှိုးနေလဲဆိုတာမသိရတယ်ကျန်တော့နေ့တစ်ပိုင်းနေ့ဆုံးဖြတ်ချက်ကိုမဘာဝင်ဆုံးဖြတ်ချက်အဖေ哦တမီးရဲ့အီဂရီချင်းနေဟုတ်ထိုင်ပါအဖေတမီးနဲ့စကားတင်းနေပြောစရာရှိတယ်ဟုတ်ကဲ့ပြောပါအဖေတခုပဲရှိရင်တကယ်လို့အဖေမင်းနဲ့ပတ်သက်ပြီးတော့သတိပေးရတို့တားမြစ်တာတို့ပြောမယ်ဆိုရင်တော့သူ့ကိုပဲရုံဆုံးဆုံးမပေးဖို့ပြောချင်ပါတယ်တမီးတို့ပြန်ချစ်ဖို့လုံးဝအစီအစဉ်မရှိပါဘူးအဖွာလာလာလေဒီကိစ္စပဲတမီးကဘာဖြစ်လို့သူ့ကိုပြန်မချစ်နိုင်တာလဲတမီးသူ့ကိုပြန်ချစ်မပေးနိုင်ဘူးလားရှင်အဖွာလေးငရားကြီးလာတာပဲလူငယ်ရဲ့စိတ်ဓာတ်ကိုလိုက်မမိနိုင်ဘူးဆိုပေမဲ့အဖွာမီးကလူချောလူလှပြီးတော့သူ့ကိုဝိုင်းဝိုင်းလဲနေတဲ့မင်းကလေးတွေအများကြီးရှိတာအပွားတည်အဲ့လိုလူမျိုးတစ်ယောက်ကိုတမီးကညှင်းဆန်နေဆိုတော့အချမ်းတစ်ခုမြရှိလို့လားလို့အဖွားဆိုလိုတာအဖွားမျိုးကိုတမီးနဲ့သဘောတူဝင်ပေါ့တုံးဆောင်လိုက်ပါဟုတ်ဖွားမလေးတားတရားအောင်ထဲရှိတယ်အဲ့ဒီတားကလည်းနောက်ထပ်တားလေးတရားအောင်ဖဲမွေးတယ်အဲ့ဒီမီးလေးကိုအဖွားသိချစ်တာအဲ့ဒီမီးလေးစိတ်မချမ်းသာရင်ဖွားနီလို့ကိုမတတ်ဘူးအဲ့ဒီမီးလေးချစ်တဲ့မိကလေးကိုလိုက်ချစ်ဖို့လေအဖွားဆုံးဖြတ်ပြီးသားအဲ့ဒီမိကလေးကဘလို့ချင်နေမျိုးပဲဖြစ်ဖြစ်လားတပည့်ရဲ့နောက်ခံရဆိုရင်တမီးရဲ့အကျင့်စားလေးတက်သမီးရဲ့မိဘမျိုးရိုးအားလုံးစုံစမ်းမိမှာအဖွားလာတွေ့တာ။ဖွားရဲ့ဂုဏ်သိက္ခာတွေအဖွားရဲ့မာနတွေခွာချပြီးသမီးစီလာတယ်။အဖွားမီးလေးကသမီးနဲ့ပတ်သက်လို့စိတ်မချမ်းသာဘူး။အရက်တွေတောက်တယ်။စင်ကာပူမှာကြောင်းပြန်တဖို့လည်းငင်းတယ်။ဖွားမီးလေးစိတ်ချမ်းသာအောင်တတ်နိုင်တာသမီးတယောက်တည်းရှိတယ်။ဖွားမီးလေးကိုပြန်ချစ်ပေးပါသမီးရဲ့။အရင်တားချင်ရတယ်နော်အဖွားမီးစိတ်ချမ်းသာမှုတည်းတမီးရခံစားချက်တွေကိုထည့်မတော်ပင်နဲ့အတင်းလက်ခံခိုင်းတာအဖွားတို့တရားရဲ့လားပြန်စမ်းကြည့်ပါဦးအဖွားမီးကိုလက်ထပ်ဖို့ရနင့်နာစရာအကြောင်းများရှိလို့လားတမီးရဒေါ်နန်းကြောင်ညူရဲ့မြေချွတ်မှဖြစ်ဖို့အတွက်တမီးပါလို့လေစိန်လို့ခြင်းရင်စိန်အိမ်လို့ခြင်းရင်အိမ်တမီးလက်ညှိုးညွတ်ရရွှေဖြစ်ရမယ်အဖွားကလေးပေးပါလေဒါဆိုသမီးတောင်းဆိုစရာတခုပဲရှိပါလေသူသမီးကိုတကယ်ချစ်တယ်ဆိုရင်လူကြီးဆောင်ရာရှိမှာခန်းခန်းနာနာနဲ့လက်ထပ်ခွင့်တောင်းအားလုံးရှိမှာခန်းခန်းနာနာနဲ့စိတ်ဆက်ပွဲကျင်းပပေးပါသမီးတို့အိတ်ပွဲမှာကောင်းငိတ်လိုက်ပါမယ်ဒီလောက်ကလေးပဲလားသမီးရဲ့အဖွားဝန်းသာလိုက်တာဘာချစ်ချင်းစီစဉ်ပေးမယ်။တမင်းကိုကျေးဇူးတင်ပါတယ ဖွားရပါတယ်ကိုကြီးထင်တဲ့အတိုင်းပါပဲယာစာကိုလက်ခံပေးဖို့တော်လာပြောတာမင်းကပြောခဲ့တဲ့အတိုင်းကိုပြောခဲ့ပြောလိုက်တယ်စိတ်ဆက်ပွဲကိုအမြန်ဆုံးစီစဉ်ပေးမယ်တဲ့တော်တယ်ဘသူ့ဘုံမှဒူးမထောက်ခဲ့တဲ့ဖွားကြီးမင်းနဲ့ကြာမှဒူးထောက်ရတော့တိတ်တော့
ွဲမှာယာစာလက်ထက်ခွင်တောင်းတော့တကယ်လက်ခံမှာလားဟာလေမင်းကလက်မခံခြင်းလို့လားညင်းဖို့စဉ်းစားနေတာနေပွဲမချစ်တဲ့လူတယောက်ဘယ်လိုလုပ်လက်ထက်လို့ရမှာလဲကိုရနေပွဲကိုသူနဲ့တကယ်လက်ထက်စေချင်တာလားတော်နန်းကြလို့ရဲ့မြည်ဥနေလာရဲ့သားနဲ့လက်ထပ်ပြန်မြင်ပါဦးရင်းချင်ပြယူနေတာဒီမှာမင်းသူနဲ့လက်ထပ်လိုက်မင်းကဘာနေလာစရှိအချက်မပါရင်အိမ်တော်ကြီးတို့ကိုတာမိမတယောက်တို့အကြီးမားဆုံးနဲ့နာမှုဆိုအကိုကြီးမသိဘူးလားသွားစမ်းပါဘာချစ်မာစားစရာမရှိရဲ့ဆံဟိုးထဲမှာဆံချီအေးချစ်စစ်ပါပေါမုတ်တုံးတော့မှတက်လို့ရှိမှာမင်းကားလို့စင်ရဲဘူးဟင်မေးစေးဖို့အတွက်ငါအရန်ဘုံနဲ့သူညာကြီးမိုးချုပ်ခြေတလုံးဖက်မတက်တောင်းမှန်ဘူးလားမင်းကားလို့ဘဝနာဘူးလို့ဟင်တမဲကိုကြီးရဲ့ဒီဘက်မှာကိုပိုင်ဆုံးဖြတ်ပိုင်းခွင့်တော့မရှိရတော့လားရှိ။မင်းကနှင်းပွင့်မဟုတ်ဘူး။ငါဖန်ဆင်းထားတဲ့အိမ်။မင်းငါစကားကိုပဲနားထောင်။ငါခိုင်းတာကိုပြော။ဟိုင်။အဲ့ဒီလေတော့ဆုံးနေပြီကွာ။မင်းကောင်မလေးရောက်မလာသေးပါလားကွာ။ဟုတ်တာပဲตาရဲ့ပရိုတောင်နောက်ကျနေပြီဘာဖြစ်လို့ခုထိရောက်မလာသေးရလဲဘာစိတ်မရလဲလို့လေသူမကြခင်ရောက်လာတယ်ပြီးတော့အလားဆုံးပြင်လာပြီးရောက်လာတယ်ဟုတ်ပါပြီကွာဟုတ်ပါပြီရွှေထားတဲ့ရှင့်ချွေးမလုံနေပုံကြည့်အောင်ဟာပြဿနာပဲဒါဧည့်တွေရှိမှငါတို့တတ်တတ်မဲ့အရှက်ခွဲတာကိုရသာမမေကောင်မလေးလုံနေတွေ့လားမြင်လားတထိတ်သားကွာတထိတ်မြင်လဲမရဘူးတာကွယ်ဒီဘဘလို့လို့ဒီမူအောင်တောက်လာတယ်လူနေနိုင်နေဟာဟဲ့ဒါကနေရမ်းမိုက်ရဲ့နေရမ်းစမတ်ကြံနေကျောင်းလာကြတဲ့ everyday ကြီးအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ကျွန်တော်ရဲ့ everyday ကြီးကိုမိတ်ဆက်ပေးခြင်းနဲ့သူတယောက်ရှိပါတယ်သူကတော့ Ikari လို့ခေါ်ပါတယ် Ikari Hi အားလုံးပဲမင်္ဂလာပါ Ikari လို့ခေါ်ပါတယ်နေပါအောင် Ikari ဟာဒီနေ့နော် surprise လုပ်စရာရှိတယ်ကျွန်တော်ဘွားရဲ့ဗြဟ္မာလေးလို့သိချင်ရလို့ကျွန်တော်ကတော့သူ့ကိုခွင်းလို့ခေါ်တယ်ခွင်းအဲ့နေကိုတသက်အလုံးချစ်ပြတယ်နော် Will you marry me?
ဘာနဲ့ချစ်သူလဲငါဘယ်ဝါနဲ့ကိုချစ်တယ်လို့ပြောလို့ငါနာမည်ကွီးမဟုတ်ဘူးခေါမတွေ့ရတဲ့အန်ကယ်ဦးတီပါဆိုတာလဲငါနဲ့ဘာမှမတော်ငါကနန်းဘေးမှာပန်းရောင်းတဲ့ပန်းတဲ့ငါဖေကကားဒရိုက်ဘာนี่ไปชอบเบ้อน่ะเลยงานําแม่กุ้ยไม่เข้าบุงานําแม่อนิ้นป่วยงาปิ้วนี่มาปั้นย่องเนี่ยปั้นเต๋งาอูยังกงขอลาเด้โกปายซ้อนายสว่าแลงาเนี่ยบ่มาไม่ตองเอ้าจม้าเนี่ยตึกๆปุ๊งยาเนี่ยจม้าเนี่ยสปอนเซอร์เบยกุ้ยตัวมาชอบนั่นแหละวินี่ไปมาชอบลงดิฮะมางากูโกลาบิกูโกลาบิวินี่สับไปจ้ะลาลาเนี่ยมันสับไปหาลงมาเปล่านี่เฮ้ยอ่ะมีซ้อไหนมะล่ะฮะนี่แค่ๆเลยตามะล่ะดาดิอ้าลงอ่ะเต้นแจ่นดิมะล่ะหอดิขะมย่ารอลูกอปอยันชวยบงเจบิอะแท้มาปุ๊บปั่วเลยอะแท้ตันซาดิเนสခင်ဗျားတို့ကအောက်တန်းစားကလေးကချေလို့သတ်မှတ်ထားတဲ့အဆင့်မှာရှိတဲ့မိဘတို့ရောခုလိုခင်ဗျားသားကလူပုံဖြစ်ဒူးထောက်ပြီးလက်ထပ်ခွင့်တောင်းတာရောစိတ်မကောင်းပါဘူးအေးကျောက်ကသူ့ရဲ့အုတ်ထင်းသူတယောက်နဲ့ထပ်ပြီးပြောကျောက်လုံးဝသဘောမတူဘူးရှင်းလားဒါဒီလားไม่เล่นนี่ด่าเลยด่าด่าเนี่ยมาหลุดเลยนี่จะพาไปช้ําลงเนี่ยแหละฮะตะโกนลงแล้วยัดสอดเลยแกสอดลูกนี่ยัดตักค่ะตีมงแท้อ่ะบลูเปียเนี่ยเปาะเฮ้ยเฮ้ยเย็นนี่เนี่ยจะไม่ได้ไปต่อคราวกว่าแต่ล้างค่ะนี่ตีป่วยแล้วตะเมียนผิดอ่ะฮะนี่ตะเมียนนี่ไปอยู่เสร็จแล้วกูก็หลุดออกแล้วนี่มาเปล่าท่านนี่มาตะกอกอยู่บ่เปล่าท่านดิตะกอกนั้นเนี่ยเล็ดแท้อ่ะมาดินี่ยู้นี่ล่ะยู้นี่ล่ะเสียเหรอตะมี้เลวไอ้เหล่าจัญจานันทาไม่หลุดออกนะโหต้องมันมาดิจีเมจีเมบ่ามาตีไปวินมาป่าแน่ตะกอกมานี่ตีเนี่ยบ่าเลยช่องหลุดล่ะจีเมตีหลุดล่ะมีนี่นี่เปล่าท่านนี่เนี่ยมาย้อนนี่แหละปู่นี่ตู้บ่าเลยมาบ่าลุช่องเปล่าอ่ะแหละนะนี่ฮะก็กุมได้ขอมากุมทาบนี่บ่ฮู้ล่ะบ่รู้ช่างเปียวอ่ะแหละเปียวดิชินน่ะดิไก่ซ่าบ่เนี่ยกูชินนี่พูดตัวลงอ่ะแล้วไม่ทันอ่ะบ้าเอ้าจ้ะไก่ซ่าเป็ดตัวกุมเปียวไล่นะนี่พูดตามมาเนมวนจังโคเยกงเตคาที่คันเนมวนตามมาโกเยเจซูเนี่ยเนมวนโนสัตว์ลุกบ่มาอะจังโลโกเยตั่วเอริมีตาซูโลลูบงเลมาหละละบะปะอิชะคว้ยไปไลโกจีนะมาโรเนี่ยงาโอ้ดีปงเซ่เนี่ยเจซูเปลี่ยนสัตว์ไล่ตาဟုတ်လားမိနေဘာမလို့နေအတွက်အနာဂတ်တွေမျောလေးချင်းအိမ်မက်တွေထားလိုက်ရတာနေကတားရီအားလုံးကိုတညာရီနဲ့ဖြတ်စီးပစ်တယ်နေအားလုံးကိုချင်းမွားပစ်တယ်ဟာခွေနေဖွဲ့ဒီလိုဆက်မနေချင်တော့นี่ป่วยดีแล้วไม่เปียวนี่ป่วยตันเลยจ้ามาเปียวเหมือนเป็นเทมาบัวล้วนเนี่ย
你不要骗我！别骗别谁！妈，你有面子钱喽？你狗逼，你别进来！你要空心钱的嘞，所以嘞，你得跑呗！我们找边，你老找一边钱的嘞，所以嘞，别！ 姐姐，你打了没事？个人啥子也没事，我身体老白，欠哪欠哪，你不会不要骗我姑娘的？你不会认真些的？你不会骗闺蜜吧？ 可以，你不用苏北用的，人间八十，别苏北别话的。 刚买的，皮肉没打算阿龙啊，他没理我，乱你噻。他没理我，别拉没理皮，皮肉那是不着嘛，没拉着啊。明天不用，把皮肉提下，你毛头来着。你带妈来白说啊。
ဘာမောင်းထုတ်တာမဟုတ်ပါဘူးကွာ။သူဒီမှာမပြောတော့ဘူးဆိုလို့ဘာပြန်ခွင့်ပြုလိုက်တာပါ။ဒါပေမဲ့ကိုပိုင်ဆိုရင်နင်းပွင့်စိတ်ထဲမှာကိုပိုင်ဆိုဘလောက်တွေ့တာလဲဆိုတာကျမတို့ကဘေးလူတွေဆိုတော့ပုံမြင်ရတယ်ဟာသူ့ရဲ့ကျေးဇူးရှင်ဆိုပြီးအခွင့်အရေးမယူချင်ပါဘူးဟာသူ့မှာဒီမလေးအရင်တယောက်လိုပဲဖြူဖြူစင်စင်နဲ့ချစ်သွားချင်တာဒီလိုပဲကောင်းပါလေဟာဖိုင်ဆိုအဲ့ဒါမျိုးအောင်တော့ကဆုံးဖြတ်တယ်ဆုံးဖြတ်ချက်မင်းနှလုံးသားကိုဒီမီးမေးကြည့်တော့ဟုတ်တယ်ကိုပိုင်စိုးငွေကြေးစည်းစိမ်ဥစ္စာတွေဟာပန်းတဲ့မာလေးတယောက်ရဲ့ဘဝကိုပြောင်းလဲပေးနိုင်တယ်ဆိုတာမှန်တယ်ဒါပေမဲ့လူတယောက်ရဲ့ရင်ထဲကခံစားချက်ဘယ်အရာနဲ့မှပြောင်းလဲလို့မရကျမတို့ကမင်းမသားခြင်းဆိုတော့နှင်းပွေရင်ထဲကခံစားချက်ဟုတ်တယ်မနောကငါတို့အားလုံးကဖြူစင်ပြီးရိုးသားလုံးနဲ့မင်းကလေးတယောက်ကိုခေါ်ပြီးရောင်ဆိုးခဲ့တယ်လို့ဖြစ်နေဒါပေမဲ့ तू ကရောင်ဆိုးမခံခဲ့သူ့ရဲ့ယူသားမှုပြတယ်နင်းလည်းယူသားသင့်တယ်အခုချိန်မှာအားလုံးလောက်ကြတယ်လို့ပြောချင်သူမဟုတ်မုန်းသွားဟုတ်ညူကြည့်ရတူအတကြည့်ရတူသူခုတုံးလို့ပြီးအုံချရတဲ့သူကြီးဟုတ်မုန်းသွားပြီအဲ့နေမယ်ဒီအားလုံးရှုံးပေးပြီးမြန်မာပြည်ကပြန်သွားလို့လို့ဆိုပြီးပါလို့အဲ့လောက်ပြောညံ့ငါရှုံးပေးတာမဟုတ်ဘူးဒီကြည့်အစ ያ အားလုံးကိုနားလေခုနပြည်လိုက်တော့သူ့ကိုအရင်ချစ်တယ်။ဖြာစားဘွားဆိုတဲ့ကောင်လေးရှိနေပြီပဲ။သူ့ဘွေးစီကိုလိုက်တော့ပါသူ့ကိုလူငယ်ချင်းပေါင်းကြပါစေကွာ။ပိုင်ဆိုမမေကိုပြောဘူးပါလေအချစ်ကိုမကစားနဲ့အချစ်ဆိုစိတ်ရှိတဲ့ပန်းလေးတခုခူးလိုက်မိရတယ်စိတ်မိယူသွားတယ်အဲ့တော့မင်းမှနားမထောင်ဘူးအဲ့ဒီပန်းလေးငါမခူးခဲ့ပါဘူးတကယ်ကြီးအားရေလောင်းပေါင်းတင်ပေးခဲ့တဲ့ကောင်ပါမင်းကမခူးရလို့မခူးတာဒါပေမဲ့ဒီစိုးရိမ်ရောအာတီကုန်ကြတော့မှာပဲကွာဘယ်လိုလုပ်လိုက်တာလဲမသိဟာဆရာဟိုကောင်လေးဟိုကောင်လေးဘာပါစ
ုံးလိုက်ကားပေါ်ခဏတော့ဆင်းခဲ့ဗျာဆရာမဆင်းနဲ့စီခဏလိုက်ကြောင့်ဆင်းရှင်းနေရရှိသေးတယ်ဆင်းလာခဲ့ဒါကဦးကြီးဦးမြင့်ကောင်းတယ်ကျွန်တော်ပြန်ကြည့်ပါဦးဆရာညမနိုင်ငံလေအပြေးထွက်သွားတော့မယ်ဆို။ဟုတ်လား။ခဏကျွန်တော်နဲ့ဘာမှဆင်းရဲမရှင်းရသေးပဲ။ဒီထဲထွက်သွားလို့ရမလားဗျာ။အားလုံးနဲ့အဝေးဆုံးငါထွက်သွားလိုက်တာ။အားလုံးတို့အကောင်းဆုံးဖြစ်မှာပါဗျာ။မင်းတို့တကယ်ချစ်တယ်ဆိုလို့ရှိရင်ဒီမရှိမှရမ်းမလို့ပါလေ။ဒီသူ့နောက်ကိုလိုက်သွား明亞都有特定的米麗愛古里沒好到了。沒吃進到了。不敗送了。看呀真的တော့挺低了呗。龍海裡面龍雞裡面沒見來。特地的孔還洗了呗。這頭阿里孔我收一點地他呗。罷掉了。好。我收一點地他。ကျွန်တော်အဲ့ကြောင်းနဲ့အကုန်သိခဲ့လို့လေကျွန်တော်သူ့ကိုချစ်သွားတယ်ကျွန်တော်သူ့ပို့ပြီးတော့ညှလို့သွားတယ်ကျွန်တော်တော့မဆုတ်ခဲ့ဘူးကျွန်တော်တင်းတင်းရဲ့လက်လက်ထောက်ဝင်တောင်းခဲ့တာသူ့ကိုမင်းကဒီအကြောင်းနဲ့ပြောလို့ပြီးပြီကျွန်တော်လည်းမရသဖို့ပါဗျာရာသသိချင်တာဘာမှမဆိုအကုန်သိလို့အဲ့ဆိုရင်လည်းကွာမိငါလည်းပါပြလို့စီရင်ရှင်းရှင်းနေရတယ်။ဒါမှတခုတော့ရှိတယ်။အဲ့ဒီကသူပြောခဲ့တာကတခုမှမဟုတ်ဘူး။ငါနဲ့သူနဲ့အခုအချိန်ကြီးဖြည်းဖြည်းစင်စင်နဲ့နေခဲ့ကြတာပါကွာ။မင်းတို့အထင်မလွဲပါနဲ့။မင်းတို့တကယ်ချစ်တယ်ဆိုရင်မင်းတို့နောက်ကိုလိုက်သွားလိုက်ပါ။ကျွန်တော်တကယ်ချစ်လို့သူ့နောက်ကိုမလိုက်သွားတော့ไปซุเนี่ยซีบัวให้มาปารากูซุฉินยิงมาแล้วมูจูอึเส้นมาเว้ยบ้ากว่าเนี่ยเล่บัวอ่ะคันซ้าจะไม่เหมือนหรอกตะเมียนแม่ไม่เหมือนจริงอ่ะส่องมีอ่ะเนี่ยมึงอ่ะตุ๊กโกตึกขาตุ๊กนำแม่เดียวมันแห่เว้ยเนี่ยเรารู้มีตาซุอเช่ยะเสียบ้าจ่องแล้วเค้าเนี่ยแท้နေမွေရင်လည်းမခင်ရရှိနေပြီသားဗျာနေမွေကခင်ရအချစ်တွေတစ်ချိန်လုံးမျောလင့်နေတာခင်ရသူ့ရဲ့မျက်လုံးနည်းနည်းလေးတော့မဖတ်တတ်ဘူးလားဗျာဟာစာကာရှမ်းမရပါအရှင်မာတော်ဟာမင်းမိဘရင်းနဲ့ငါရဲ့ဂျာအာဃာတ်ရဲ့ကြောင့်ဤပွင့်နဲ့မင်းကိုငါရက်ဆက်မိခဲ့တယ်ဤပွင့်ကငါ့ကိုအော်ရှင်မုန်းတော်ပြီကွာရာစာမင်းလည်းမှာကိုတိလည်းရောက်ကျူးလွန်ခဲ့ပြီရပေါ့အဲ့တော့မင်းမှခွန့်လို့ပါဒါစားမင်းကောဘုံနေတာဟဲ့ကောင်းကောင်းလို့မိသားစု
ကျွန်တော်မိသားစုရဲ့အမှုအာဃာတတွေဒီနေ့ဒီနေရာမှာပြန်ရလိုက်ကြအောင်လူကြီးတွေအမောင်းတွေလူငယ်တွေဆက်ပြီးတန်ဆောင်နေတယ်ဆိုဒီကဘာရဲ့ဘလို့ငြိမ်းချမ်းတော့မှာမဟုတ်လားပြစ်ဆောင်တာနေဝင်စီလိုက်ပါမယ်လားဆက်နေရကျွန်တော်တော့ပုံရပန်းမှမဟုတ်ဘူးလားကိုကြီးကိုယ်ဆက်ပြူနေတာကိုကြီးဖက်ကိုယ်ကိုဆက်လိုက်ကျွန်တော်တော့ကြာနေစိတ်ကိုပြန်ပြီးကြောက်ရတတ်တော့စပါရခွေနေ့ကတော့လည်းကျွန်တော်အစားမစားပြန်ပြောပြီကျွန်တော်ရင်းနေမှာကျွန်တော်ရင်းနေတော့အတူနင်းလေးကကချစ်တယ်ဆိုတော့ကျွန်တော်တတလုံးတိတ်နာလိုက်တော့ခွေကိုလာခွေလာနင်းပွေနင်းပွေยาลงโชงไปแล้วถั่วลาลินายรู้จังมั้ยเนาะนี่ปุ๋ยกูนี่นี่ปุ๋ยว่านายอยู่รู้ได้ล่ะกูกูนี่ชงไปรู้ได้ล่ะกูเต็มมาแกကိုကြီးကလုံးနိုင်မှာအမှုနဲ့တိတ်များခဲ့လို့တကယ်ရှိနေတဲ့အချက်တွေကိုကိုကြီးမမြင်နိုင်ကြတာပါကိုကြီးကတော့တောင်းမဲ့ပါတယ်နော်ကိုကြီးကိုခွင့်လို့ပါကိုကြီးเนี่ยเปิ้นอย่าฉิดเนี่ยเปิ้นกูอีสกาด้วยนี่มันมาเปล่าเสียสกาทุกข์ขึ้นมาชื่อนี่มั้ยล่ะชื่ออยู่เบงคลีเดียวเยอะชั่นเนี่ยคงได้ขอเราไม่ถอดไปกูยิ่งใส่ชั้นมาบ่นิ้มพื้นลงไปแก่ล่ะนี่
အစကထုတ်ပြောဖို့လိုသေးလို့လားဒီဘွေဒါဆိုဒါဆိုဒီဘွေကိုရချစ်တယ်ပါနော်ဟုတ်လားဒီဘွေဟုတ်လားလို့